လဲနောက်ကိုမင်းစားတွေလိုက်နေကစစ်တီတော်တွေရောက်လာပြီးတိုက်သွားလို့ပေးကင်းသွားပါတယ်။တိုင်းပြည်တစ်ခုရဲ့တနေရာမှာကိုစာတယောက်အဆောက်လုပ်ရင်ပိုက်စာနေပါတယ်။သူရှိကနေစစ်တီတော်တွေဖြတ်သွားတာကိုကြည့်ကအားကျနေရင်သူ့ရဲ့အစားကျူးခြင်းစကေးကြောင့်အားနေပိုက်စာနေတာပါ။တော်ဝင်စစ်တီ300လာလို့တိတ်ကုန်ကြပြီးအသီးနဲ့ရှောက်ထိသွားကလာတောင်းမှမိမဲ့ငါဖက်နှက်ကိုဘာလောက်တာလဲဆိုပြီးကန်ထုတ်လိုက်တယ်။သူတို့ကိုအာခံရင်ခေါင်းပြတ်ခံရမှနော်လို့ပြောပြီးအုပ်ဆောင်ကတော်တော်လို့ပြောလိုက်မှထွက်သွားကြတယ်။ကိုစာစီရောက်လာကပတ်စံပေးလိုက်ပြီးကိုစာဘိုင်းမြင်နေရကြောင်းမင်းကိုငါတို့ကဘာမှမကြွေးထားတဲ့ပုံစံနဲ့ငါတို့တိတ်ခါချနေရလားဆိုပြီးတီးရဲ့ဒီကဘာကြီးမှာချမ်းသာတဲ့သူနဲ့ဆင်းရဲတဲ့လူဆိုပြီးရှိပါတယ်အဲ့ဒါကိုခွဲခြားပေးတာကတော့ဖျားသခင်စီကနေပေးသနာခြင်းခံရတဲ့အထူးစွမ်းအားပါအဲ့ဒါကိုစကေးလို့ခေါ်ပါတယ်နှိမ့်ဆက်နေတော့ဝါရောက်လာပြီးတားလိုက်မှပြန်သွားကြတယ်大丈夫ですかသူတွေတုတ်ပေးလိုက်ပြီးဂိတ်ဆောက်ဖို့လူလဲကြကနောက်တစ်ခါဒီလိုဖြစ်ရင်သူ့ကိုပြောဖို့ပြောတယ်။ညာရောက်တော့စားတောက်ဆိုင်မှာအစာစားနေတော့ဆိုင်ရှင်ကမင်းအဲ့မှာအဆောင်ထက်လို့နေအုပ်ဆောင်လို့လက်ချက်နဲ့ရှေ့ကလူတွေလိုပဲတောင်းမှလို့ပြောတယ်။စားပြီးရတော့သူ့စကေးကြောင့်ပိုက်စာနေပါတယ်။အတုံးဝင်တဲ့လူတယောက်ဖြစ်ချင်းပေမဲ့အရှုံးသမားဖြစ်နေတဲ့ကိုပြန်တွင်းရင်ပြန်လာတဲ့နမ်းမှာဓမြတွေကိုတွေးလို့ဝဝစီသွားပြောတယ်။ဝဝကလည်းသွားတိုက်နေပြီးလူတယောက်ထွက်လာလို့ကင်ထားတဲ့လှန်နဲ့ကိုစာထိုးတဲ့အချိန်မှာပဲသူ့ရဲ့စကေးကအသက်ဝင်လာပြီးအစွမ်းအသစ်နဲ့စတေးတဲ့အမှတ်တွေတိုးလာပါတယ်။ရလာတဲ့စကေးအသစ်ကြောင့်ဝဝစိတ်ထဲကသူ့ကိုစိတ်ပူပေးနေတဲ့စကားကိုကြားနေရပြီးလက်လွတ်လိုက်တော့မကြားရတော့ပါဘူး။ဝဝကသူ့အိမ်တော်မှာအလုပ်လာလုပ်ဖို့ခေါ်လိုက်ပြီးဟိုကလည်းလက်ခံလိုက်ပါတယ်။အိမ်ပြန်ရောက်တော့ဘာဖြစ်နေမှမသိဖြစ်နေကဒါပေမဲ့ဒီလိုဆိုမကောင်းဆိုးဝါးတွေကိုတိုက်လို့ရပြီလို့ပြောနေတယ်။မနေ့ရောက်တော့ဓာသားဝယ်လိုက်ကချီတဲ့ပတ်စံနဲ့မလောက်လို့ဓာစုပ်တွေထဲကရွေးနေပါတယ်။နောက်တော့ဓာနဲ့တချောင်းကိုကြည့်နေရင်ဓာကစကားလာပြောတာကြောင့်လန့်သွားပါတယ်။စိတ်မပြတ်စေရဘူး။ငါ့ကိုဝယ်လိုက်အစားကျူးကောင်လို့ပြောတာကြောင့်ဘလို့သိတာလဲမေးကငါတို့ကမျိုးတူတွေလို့ပြောတယ်ဒီလိုနဲ့ဓာကိုဝယ်သွားပါတယ်ကိုစာဝါဝါတို့စီမှာလှုပ်သွားလုံးမှာကိုကောက်ကွေးတင်းနေပြီးအာယုံဆိုင်မနေဘူးသူ့အကူကပြောတယ်အုပ်ဆောင်ကလည်းတော်ဝင်စစ်တပ်ထဲသွားဖို့လှုပ်လိုက်ကဘာသူတေသနာတွေလုံနေရလဲမေးတော့မသိမျိုးခဏကိုရနိုင်ဘူးလို့ပြောကထွက်သွားတယ်ဒါနဲ့အမဲလိုက်နေပြီးနောက်တဲ့ status တွေလည်းမြင်လာကဘိုက်လည်းမစားတော့ပါဘူးတော့ဖွေးတယ်စကေးတွေကမွေးတဲ့ကတတ်မှတ်ထားလို့ပြောင်းလဲတာမဖြစ်နိုင်ဘူးမလားမေးတော့ဒါနက်ကပုံမှန်ဆိုတိုက်ပွဲနိုင်ရင် level တိုးတယ်အစားကျူးစကေးကတော့ status နဲ့ scale တွေကိုစားလိုက်တဲ့အတွက် level မတက်နိုင်ဘူးလို့ရှင်းပြတယ်လူတွေရှိမှဒီစကေးကိုမချပြဖို့ပြောပြီးဒီစကေးကဖျားသခင်ရဲ့ဥပဒေနဲ့စန့်ကျင်နေတာဖြစ်လို့ပါတယောက်တည်းပဲတိုက်ခိုက်ရတော့မှာပေါ့ငါလည်းရှိတယ်လေကွာမင်းတယောက်တည်းမဟုတ်ပါဘူးနားရက်ကိုဖြတ်ပြီးပတ်စံနဲ့သွားလဲကအသားစားဖို့ပြန်လာရင်လူတယောက်နဲ့တိုက်မိတယ်ခလေးမလေးရဲ့ကဲပါဆိုတဲ့စိတ်ထဲကအတန်ကိုကြားလိုက်လို့ကဲပိုးလိုက်သွားကအချိန်ကောင်းကိုစောင့်နေရင်ဒီအပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီကဘာကြီးရဲ့ဖန်ဆင်းခြင်းဖြစ်တဲ့ Laplas ဆိုတဲ့သူကဒီကဘာကြီးကနေထက်ခါသွားတဲ့အချိန်တုန်းကလူသားတွေကိုစကေးတွေပေးကစွန့်ကျဲသွားတယ်လို့တီလာရှင်မကကလေးတွေကိုပြောပြကပေးခဲ့တဲ့လက်ဆောင်တွေကိုကျေးဇူးတင်ကြပြီးတော့ဒီနေ့ဆိုတဲ့အချိန်လေးကိုတန်ဖိုးထားဖို့ပြောလိုက်တယ်ကလေးတွေစားနေတော့ကလေးတယောက်ပြောင်းနေတာကြောင့်ရှာနေကြပါတယ်ကိုစာကလေးကိုကန်နေတော့မိသွားပြီးတိုက်ခိုက်ကြတယ်အနိုင်ရသွားပြီးကလေးကိုဘာလို့ပြန်မေးဆွဲတာလဲညင်ရင်သာလေးမေးတော့ပေါက်စားကကလေးတွေကိုမြင်တဲ့အတိုင်းလုပ်ဖို့ပါကလေးကိုပြန်ခေါ်လာကဗိုက်စာနယ်လို့ကလေးကိုတခုခုဝယ်ကြွေးလိုက်ပြီးနောက်အိမ်ပြန်ပို့ပေးလိုက်တယ်ကလေးကကျေးဇူးတင်တော့ဘလောက်ပဲအရှင်တွေခက်ခဲနေပေမဲ့လို့ရေမောပြီးဖျက်ကျော်နိုင်မယ်ဆိုရင်တနေ့နေ့ပျော်ရွှင်မှုဆိုတာကိုရှာတွေးလိုက်မယ်လို့သူ့ဖေပြောဘူးတာကိုပြောပြနေပြီးအဲ့ဒါကြောင့်ပဲရင်ဆိုင်ရတဲ့တက်တီတွေသူရှိခဲ့ပါတယ်ဝဝအိမ်ကိုသွားလိုက်ပြီးလှလုံးနေရကြောင့်ငေးကြီးနေမိပါတယ်နောက်တော့ဝဝသူ့ဖေအုပ်ကိုစီခေါ်သွားပြီးသူနဲ့မိတ်ဆက်ပေးတယ်ဝဝအဖေကလွန်ခဲ့တဲ့9ရက်တုန်းကဂါလီယာမှာဂမ်ဘီယာနဂါနဲ့ရင်ဆိုင်ရပြီးရှောသွားတာပါဂါလီယာကမကောင်းဆိုးဝါးရည်နဲ့ဖုံးလန်းနေတဲ့နယ်ပယ်တစ်ခုဖြစ်ကအကောင်တွေမတောင်းကြအောင်လုပ်ပေးရတာကမြင်းမျက်စစ်တီတွေရဲ့တာဝန်တွေကတစ်ခုပါဒီနှစ်ကဝဝမိသားစုရဲ့တာဝန်လက်ဖြစ်ပြီးဖြစ်ရှင်တော့နှစ်ဆောင်အတွင်းမှာထွက်မလာတဲ့နဂါကြောင့်သူ့အဖေအဖွဲအကုန်ရှောကုန်ပါတယ်သူ့ကိုဒီလိုဖြစ်နေရတော့ဂီးဆိုင်ပေးလို့ဟတ်ထီသွားပါတယ်အိမ်ပေါ်နဲ့လည်းမိတ်ဆက်ပေးလိုက်ပြီးဝဝနဲ့ခက်ချင်းချင်းနေဖို့ပြောခံလိုက်ရတယ်အသားတွေဘာတွေစားနေပြီးအလုပ်တွေဘာတွေလုပ်နေကဘိုက်ကထမြင်နေပါတယ်ဝဝခေါ်ခိုင်းလိုက်တာကြောင့်သွားလိုက်ပြီးတဖြည်းဖြည်းစာလောင်နဲ့စိတ်ကြီးမားလာနေလို့ဒီတိုင်းဆိုမထိန်နိုင်မှာကိုတွေးနေတာကြောင့်ဝဝတော်လေးခေါ်ယူလိုက်ရပါတယ်ဝဝခေါ်တာကသူ့အဖေနဲ့တူလို့အဖေလို့ခေါ်လိုက်ပြီးကိုစာအဖေကမကောင်းဆိုးဝါးမဲလိုက်ရင်ရတာပါစကားပြောနေရင်မူလဲသွားကနိုးလာတော့ဓာတ်နဲ့ကိုသူပါဖြစ်နေရလဲမေးတယ်အစာကျူးစကေးကြောင့်မွန်စတာတွေမတက်ရင်ပိုစာလောင်လာပြီးအသီးစိတ်ပါလွတ်ကတောင်းကျနိုင်တယ်လို့ရှင်းပြတယ်စာလောင်မှုကအကန့်အသတ်ကိုရောက်ပြီဆိုရင်မျက်လုံးကနီလာကဒါသူ့ရဲ့ကံကြမ္မာပါအမဲလိုက်ဖို့ထွက်လာပြီးလူတွေစီကနေတော့အရသာရှိတဲ့အနံ့ထွက်နေရကြောင်းစာလောင်မှုတိုးမြင့်ခြင်းအသက်ဝင်လာတာလို့ပြောတယ်။အကောင်အသက်ဝင်လာရင်မျက်လုံးနီလာကဒါကအစာကျူးစကေးသုံးရင်ပိုပြီးအကျိုးသက်ရအောင်ယာယီထောက်ပံ့ပေးတဲ့အစွမ်းတစ်ခုပါ။ညအမြင်အာရုံပူကောင်းလာပြီးအနံ့နဲ့ပါသားကောင်တွေကိုရှေ့ရခံလာနိုင်မယ်။အားနေတဲ့ကောင်တွေဆိုကြောက်ပြီးမလုံနိုင်ဖြစ်သွားပါတယ်။မှင်စာတွေကိုအမဲလိုက်နေပြီးစာလောင်ခြင်းကမလွတ်မြောက်နိုင်တဲ့၍ဆက်မှာပါ။အများကြီးပုံမှန်ပြန်ဖြစ်သွားပြီးဒီလိုမဖြစ်ရှင်ရင်မကြာခဏအမဲလိုက်ရပါမယ်။နောက်တော့မင်းစာပြင်ရောက်လာပြီးသူနဲ့ status ရှင်တိတ်မကွာကပြန်လဲကောင်းမွန်နိုင်ရင် scale ကိုလိုချင်တာကြောင့်ဖို့လုပ်တယ် TV နောက်
status နဲ့ scale တွေရလာကဒါနဲ့ကဒီ status နဲ့ဆိုသူ့ရဲ့နောက်ပုံစံတစ်မျိုးကိုပြောင်းလို့ရပြီလို့ပြောတယ်အဲ့လိုလုပ်ဖို့ဆို status တွေအကုန်ပေးရမှာဖြစ်ပြီးပေးလိုက်တာကြောင့်ညပုံပြောင်းသွားတယ်အစောတက်ကသူတို့ကိုစောင့်ကြည့်နေတဲ့အကောင်ကိုစမ်းကြည့်လိုက်ကညကလေးကိုဆွဲလိုက်တာနဲ့အလိုလိုပေါ်လာပြီးဘယ်နေရာမှာဆိုပြစ်လိုက်ရင်တော့မှပြစ်မှတ်ကိုမှန်ပါတယ်နောက်တော့မင်းစားပြင်းရဲ့ငကတ်တွေကိုခလေးမလေးရဲ့နေရာရှိမှာသူတို့တွေခဏလောက်ဝါဝါလင်းလင်းစားလို့ရအောင်တွားထားပေးလိုက်ရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီဝါရုပ်ဖြတ်ပြီးအပြင်ခိုးထွက်ဖို့လုပ်နေတော့ကိုစာမိသွားတယ်မြို့ထဲကိုလှုပ်စစ်စင်လုပ်ဖို့လို့ပြောကကိုစာကိုပါဆွဲခေါ်သွားတယ်မြို့ထဲသွားနေတော့လမ်းမှာကိုစာနမိတ်ရင်ကြီးပိတ်ခေါ်နေလို့သူများတွေတီးသွားမယ်ဆိုပြီးအပေါက်ပေးလိုက်ရသေးတယ်နမီအစ်စ်တစ်ခုလှုပ်လိုက်ကဝါကိုစာနဲ့အတူတူသွားတာစိတ်လှုပ်ရှားနေရလို့ပြောလိုက်ပြီးနှစ်ယောက်သားချက်နေကြပါတယ်ဝါကိုစာသားကိုပထမဦးဆုံးမြင်ဘူးရပဲလို့ပြောပြီးယူကြည့်လိုက်ကနောက်မှသူတို့အိမ်ကပဲပဲဆရာစီပြကြည့်ဖို့ပြောလိုက်တယ်နောက်တော့မြို့ထဲဝင်လိုက်ပြီးစပြည့်တိတဲ့စီရောက်တော့မြည်ကြည့်ဖို့တောင်းလိုက်ကစားကြည့်လိုက်တော့အရန်ကောင်းတာကြောင့်ဒါသူတို့အိမ်တော်ကထွက်တာမို့ဆိုပြီးပြောတယ်ဝါတခင်မဆိုတာပေါ်သွားကန်ဒီကိုစာကဒါနဲ့အကြံနဲ့သူမရဲ့အမျိုးတွေကဝါရဲ့လက်အောက်မှာအလုပ်လုပ်တာဆိုပြီးညာလိုက်တယ်ဝါအဖေဆုံးသွားပြီးတဲ့ကအစင်းနှိမ့်စစ်တီတော့ညောက်ကြဖြစ်နေပြီးဈေးတွင်းပိုင်းထိဝင်လာတော့ကိုစာဘိုက်ကအတန်ထွက်နေရကြောင်းပြဿနာလာချလို့တောင်းပန်နေရပါတယ်အတန်တိုးလုံးနဲ့ဆိုကအရစ်တက်နေပြီးဝါဝင်ပြောတော့ဘဲကအိမ်ဖော်မကငါလိုမြင်းမြစစ်တီကိုပြန်ခံပြောရတာလေလို့ပြောကတနေရာပါမြင်ဘူးတလို့ပဲလို့ဆိုပြီးကြည်နေတယ်အဲ့ဒါကြောင့်ကိုစာကချစ်သူလိုဟန်ဆောင်လိုက်ပြီးလေးထွက်သွားပါတယ်お受けしましたよまだယတနာတွေရောင်းတဲ့ဆိုင်ကယတနာတွေကိုဝါကြည့်နေပြီးအပြန်အောင်တုံးလေးကိုကြိုက်နေကပြန်ချပြီးထွက်လာပါတယ်လမ်းသွားလမ်းလာနှစ်ယောက်သူတို့ဘက်ကဖြတ်ရင်မှင်းစားတွေအစုလိုက်ပြုံလိုက်ခံရတဲ့အကြောင်းပြောနေလို့ဝါကသွားမိကသူတို့ကလည်းတေချာမသိလို့မြင်းမြစစ်တီတွေစီသွားမိဖို့ပြောတယ်ဝါမျိုးထဲလာတဲ့ရည်ရွယ်ချက်ကမှင်းစားတွေအများကြီးတဲ့အကြောင်းလာစုံစမ်းကဖြစ်ပြီးအဲ့လိုလုပ်တာကိုလှည့်လည်သွားလာနေလဲမကောင်းဆိုးဝါးလုပ်တာလို့ထင်နေပါတယ်ကိုစာရဲ့လက်ချက်ဆိုတာတော့ဘယ်သူမှမသိပါဘူးစားတော့ဆိုင်ကိုဝင်လိုက်ပြီးကိုစာဒီလိုဆိုင်ရှင်ကအံ့ဩနေကနောက်တော့ဝါနဲ့မိတ်ဆက်ပေးလိုက်တယ်ဆိုင်ရှင်ကမင်းကအကြာကြီးပျောက်သွားပြီးမှပေါ်လာတော့လေစော်လေးပါခေါ်လာတယ်ဆိုတာကြောင့်နှစ်ယောက်သားချက်နေကြပါတယ်မှင်းစားတွေကိုမကောင်းဆိုးဝါးသတင်းကြောင့်သူ့ဆိုင်အယောင်တွေပါနေကြောင်းပြောပြတယ်အဖိုးကြီးထက်ရောက်လာပြီးမှင်းစားတွေအကြောင်းပဲထပ်ပြောနေကမြင်းမျက်စစ်တီတွေကချက်ချင်းရှင်းနှုံးမဲ့အကြောင်းကိုပြောပြပါတယ်ဝါကိုဘာလို့လှည့်လည်သွားလာနေတဲ့မကောင်းဆိုးဝါးအကြောင်းသိချင်တာလဲမေးတော့ဖြေရခတ်နေတော့ဘဲသုံးကောင်ဝါကိုလာကြောင်းလို့တီးပေးလိုက်တယ်တရုံမှန်ကိုပြလိုက်ပြီးဘဲသုံးကောင်ကျွတ်သွားကတောင်းမှန်ရင်ပတ်စံထုတ်ပြီးတော့မယူဘူးလို့ပြောတယ်ကာကွယ်ပေးဖို့ကျင်းဆူထားတဲ့လူတွေစီကနေကြောက်စရာအရာတစ်ခုအဖြစ်အမြင်ခံနေရတာကိုသိရတော့သူမရင်ထဲကနေနောင်နာရမိပြီးရှက်မိတယ်လို့သူပြောတယ်မြင်းမျက်စစ်တီဆိုတာလူတို့ကိုကာကွယ်ပေးဖို့တည်ရှိနေတာနဲ့ဘယင်မင်းမြတ်နဲ့တပါးတဲ့ရေမောပြော့ချွန်စာနေနိုင်မဲ့ကဘာကြီးအဲ့ဒါကသူ့အဖေရဲ့အိမ်မက်ဖြစ်ကသူ့အိမ်မက်ဆိုလည်းဟုတ်တယ်လို့ပြောတယ်ကိုစာကလည်းအဲ့အိမ်မက်အကောင့်ထဲမှာပေါ်သေးမချင်းသူကနောက်ကနေပန့်ပိုးမိမဲ့လို့တွေးနေတယ်နောက်တော့ဓာတ်ကိုသွားပြင်လိုက်ပြီးဈေးထဲလမ်းလျှောက်သွားနေတော့အုပ်ဆောင်တို့ကလေးကိုနိုင်ကျင်းနေလို့ပြောဆိုပြီးလွတ်လိုက်တယ်その目はခလေးကအမေနဲ့ကွဲသားကလမ်းပြောက်သွားလို့ရှာပေးနေပြီကိုစာလည်းအရင်တော့ကလမ်းပြောက်ဘူးတာမျိုးရှိခဲ့ပူပါတယ်ခလေးကဘိုက်စာလုံးမုတ်တွေပါတယ်ကျွင်းနေကကိုစာလွန်ခဲ့တဲ့9နှစ်တုန်းကသူ့အဖေဆုံးပြီးတော့ဒီမျိုးကိုစားရောက်ကစားသူ့ကိုဂယူဆိုင်ပေးခဲ့တဲ့မြင်းမျက်စစ်တီဘလို့မြတ်နေနေပါလေးလို့ပြန်အမှတ်ရသွားတယ်ညနေရောက်တော့သူ့အမေနဲ့ပြန်တွေ့ပြီးပြန်သွားကြတယ်ကိုစာဝါကိုငေးကြည့်နေပြီးရှဲကိုကျွေးနေပါတယ်ဒီလိုနဲ့အိမ်ပြန်ရောက်လာတော့စီကံကြီးတဲ့အိမ်ဖော်မဆူတာခံလိုက်ရပါတယ်သူအမဲလိုက်နေတော့ဝါတွေ့ရင်မသိအောင်ဈေးထဲကတခြားသူတွေရဲ့မျက်လုံးထဲမှာသူတို့တွေလိုမထင်အောင်ကူညီပေးမဲ့ mask ကိုဝယ်လိုက်ပါတယ်နောက်နေ့မှာတော့ဥယျာဉ်ထဲမှာဝါကိုအလုံးနဲ့နှူးကြီးတဲ့အသားတွေစားခဲ့ရပြီးမိသားစုလိုခင်တွယ်ရတဲ့တငယ်ချင်းတယောက်တိုးလာခဲ့ရလို့ဆိုပြီးရေတနာကြောက်အရင်တုန်းတစ်ခုဝယ်ပေးလိုက်တယ်ဝါကြိုက်တဲ့ကြောက်လေးဝယ်ပေးခြင်းပဲမဲ့အဆန်မရှိလို့ပါဝါခွဲကြည့်လိုက်တော့အပြန်အောင်ကြောက်လေးထွက်လာပြီးကိုစာဒီလိုရအောင်သူ့ရဲ့စစ်ကြည့်လို့ရတဲ့မျက်လုံးအစွမ်းနဲ့ယူလာတာပါဝါကလည်းအရင်ကြိုက်နေပြီးတန်ဖိုးထားပါမယ်လို့ပြောတယ်တစ်ဖက်မှာတော့အုပ်ဆောင်တို့လူစုပြီးစောက်ကျင်းရောက်ဖို့ကြံနေကြပါတယ်ညတညမှာတော့ကိုစာမှင်းစားတွေကိုအများကြီးကကိုစာကိုစစ်တီတွေတွေ့တော့အလောင်းကောင်ကြီးဆိုပြီးထွက်ပြေးကြတယ်မြင်းမြတ်စစ်တီတွေသတင်းကြားပြီးမလာခင်စတေတက်ကိုထမ်းမြင်ဖို့အတွက်အမဲလိုက်ဖို့လုပ်လိုက်တယ်မနက်မှာတော့ဝါရောက်လာကလှုပ်ဝက်မရှင်တစ်ခုပေးခြင်းလို့ဆိုပြီးစပစ်ချန်နယ်ကိုခေါ်သွားတယ်လှုပ်ဝက်မရှင်ကစပစ်တီရဲရမှာလာမေးတော့မနေ့တုန်းကဈေးထဲမှာကျမတို့စပစ်တီရောင်းနေတာမြင်နေမလားအဲ့ဒါတက်ပို့ပြီးလက်ဆက်တဲ့စပစ်တီတွေကိုမြင်စေခြင်းလို့ဆိုပြီးပြောတယ်ဟိုရောက်တော့အမေဖြစ်သူကထွက်ကြိုပြီးကိုစာနဲ့မိတ်ဆက်ပေးပါတယ်ကိုစာကိုအနားခေါ်လိုက်ပြီးဝါကိုသဘောကျလာမေးတော့ကောင်မလေးပြရခတ်သွားကဒီအတိုင်းအလုပ်ရှင်အနေနဲ့သမီးအပေါ်ဘလို့မြင်လဲမေးရပါလို့ပြောမှဆက်အေးသွားကြတယ်ကိုစာကဝါကိုအတော်လေးနှစ်သက်မိကတရက်ထိအလုပ်ကျွေးပြုတ်သွားခြင်းနဲ့ပြောတာကြောင့်ဝါရှက်ကအိမ်မော်တက်သွားတယ်ဝါကငငယ်ထဲကစိတ်ကတိတ်ကောက်ဖြစ်ပြီဆိုတာနဲ့ထပြေးတက်ကငငယ်ကဆိုအင်းဆက်လေးမြင်တော့မျက်ရည်တန်းကြပါတယ်မြို့ထဲမှာဆိုရင်တော့အဲ့လိုအပြုတ်မှုတွေကိုလုံးဝမရှိပါဘူးခုထိမယုံနိုင်သေးဘူးမြင်းမျက်စစ်တီဖြစ်လာတယ်ဆိုတာကိုကိုတွန်းအောင်ပေးလောက်ပါဦးနော်အဖေဖြစ်သူကိုဆုံရှုံရပြီးတော့အိမ်ရဲ့အိမ်နာဦးစီးဖြစ်လာရတယ်ဆိုတော့လေဝါကပြည်သူတွေယုံကြည်မှုကိုလည်းရထားတာဆိုတော့အိမ်နာဦးစီးအနေနဲ့ကိုတေချာပေါကောင်းကောင်းမွန်လုပ်နိုင်မယ်လို့ကျွန်တော်ထင်ပါတယ်ဗျအပေါ်ရောက်တော့သူ့အဖေပုံရှိမှာအရင်ကသူ့အဖေနဲ့လေ့ကျင့်ခဲ့တာတွေကိုပြန်တွေးမိနေပါတယ်ကိုစာရှန်ထဲမှာအလုပ်ဆင်းနေပြီးတယောက်ကစပြေးဖြော်ရည်လာတိုက်လို့တောက်လိုက်တာအရန်ကိုရတာရှိပါတယ်အရှင်သခင်နဲ့ရွာခံနေအတူတူစူးစမ်းခဲ့တာကြောင့်ဒီလိုရလာတာလို့ပြောပြပြီး
ဘဝကသူ့အဖေကိုစုံချုံထားလို့ခက်ခဲနေတဲ့အချိန်မို့ဒီနေ့တော့မလာဘူးထင်တာပဲမဲ့ရောက်လာခဲ့တယ်လို့ပြောတယ်ဘဝကနှစ်တိုင်းတီကိုလာနေကြဖြစ်ပြီးဒီခါကမကောင်းဆိုးဝါးတွေကိုရှင်းဖို့ရောက်လာတာပါဒီရာတီကစပစ်တီးတွေမကတခြားကောက်ပဲတီးနှံနေပါရိတ်သိမ်းချိန်မို့ဒါကိုစောင့်နေတဲ့မကောင်းဆိုးဝါးတွေကပေါ်လာတတ်ပါတယ်လမ်းလျှောက်လာရင်လမ်းမှာကောင်းမလေးတယောက်နဲ့တို့ကဖြတ်သွားရင်ဟိုကခေါ်လို့ကြည့်တော့သူနဲ့မျက်လုံးချင်းတူလို့စစ်ကြည့်ပေမဲ့ဘာမှမမြင်ရပါဘူးမကောင်းဆိုးဝါးတွေကိုလာချတဲ့ဆိုပေမဲ့မင်းလည်းယူလို့ရတယ်နော်နောက်မှအကျွေးပြန်ဆက်မှတ်ထားလိုက်ပြီဆိုပြီးလက်သွားတယ်ခဏနေတော့ဝဝရောက်လာကအဲ့ဒါကဂါလီယန်ထင်တယ်လို့ပြောတယ်လွန်ခဲ့တဲ့နှစ်4000တုန်းကစစ်တပ်ရဲ့ခွန်အားတစ်ခုအနေနဲ့အသုံးပြုခြင်းခံရတဲ့ဂါလီယာကမကောင်းဆိုးဝါးအရေးအတွက်တိုးပွားလာတာကြောင့်ပျက်စီးသွားခဲ့ပြီးချီသမျှမျိုးနွယ်တွေအားလုံးမျိုးတုံးလို့ဖြစ်သွားခဲ့ပါတယ်ဘဝအနေနဲ့ဒီလောက်ထိသွေးမနှောတဲ့ဂါလီယန်ကိုမြင်ဘူးတာပထမအဦးဆုံးပါဒီလိုနဲ့ပြန်လာလိုက်ကြပြီးမနက်မှာတော့စပစ်ရှန်ကဖျက်ဆီးခံရပါတယ်သွားဆောင်စမ်းနေပြီးအကောင်ကြီးတစ်ကောင်ပေါ်လာကဒီလိုကြီးတဲ့အကောင်ကြီးကိုတစ်ခါမှမမြင်ဘူးပါဘူးအကောင်ကိုမြင်တော့ကိုစာကလည်းတဝက်စာလောင်ချင်းဖြစ်ပေါ်လာပြီးဘဝကိုတော့ဒီပုံစံကိုမြင်ခွင့်မပြုနိုင်ပါဘူး level 50ရှိကနှစ်ပေါင်းများစွာမျိုးသိပ်ထားတဲ့အမုန်းတရားတွေပြည့်ရှံလာတာကနေပေါက်ဖွာလာတဲ့ထိတ်ခေါင်မကောင်းဆိုးဝါးဖြစ်ပါတယ်တာမန်ကောင်မဟုတ်တာကြောင့်ဒီတိုင်းဆိုဆိုးဝါးဝါးတွေဖြစ်လာနိုင်ပါတယ်ဘဝကလည်းမကောင်းဆိုးဝါးကိုတိုက်ခိုက်ဖို့အတွက်ကြိုတင်ပြင်ဆင်သင့်တာတွေကိုပြင်ဆင်နေပါတယ်ညရောက်တော့ကိုစာတယောက်တည်းသွားတီးနေပြီးပြစ်လိုက်ခုတ်လိုက်လောက်က status တွေကိုမြင့်နေပါတယ်boss ကိုများနဲ့ပြစ်ပေမဲ့မရတာကြောင့်ဒါနဲ့ခုတ်ဖို့လုပ်လိုက်ပြီးဟိုကောင်းရဲ့တောက်ရန်ကျန်တဲ့အကွက်ကိုနည်းနည်းလေးထိသွားပြီးလွင့်သွားတယ်ဒါနဲ့ကလည်းမြားပုံစံရဲ့အကျဉ်းဆုံးအကွက်ကိုတုံးလို့ရပြီလို့ပြောကလက်ရှိ status ရဲ့10ရာခိုင်နှုန်းကိုပေးလိုက်ပြီးတစ်ချက်တည်းပုံယူခိုင်းလိုက်တယ်မင်းစားပြင်စီကရတဲ့ကုသတဲ့အစွမ်းကြောင့်တရားတွေလုံးဝပြန်ကောင်းသွားပါပြီပထမဆုံးအရေးအသွေးပြေးသွားတဲ့ဝိညာဉ်ကိုဝါမျိုးလိုက်ရလို့ဖြစ်လာတဲ့အကျိုးသက်ရောက်မှုကိုခံစားနေရပြီးတောင်းခံနေရကမဟုတ်ရင်စိုးရတဲ့စာရောင်မှုဖြစ်ပေါ်လာပြီးတော့အခြေအနေတွေကကမောက်ကမဖြစ်ကုန်ပါလိမ့်မယ်နောက်တနေ့မနက်မှာတော့ဝဝသွားတော့အကုန်လုံးစမုံတုံးနေရကြောင့်ဘသူလောက်သွားတာလဲဆိုပြီးတွေးရခတ်နေပါတယ်ထမင်းစားခန်းထဲမှာတော့ဝဝမကောင်းဆိုးဝါးတွေကိုမနေ့ကတွေးခဲ့တဲ့ကောင်မလေးလောက်သွားတာဖြစ်နိုင်တယ်လို့အမေဖြစ်သူကိုပြောပြနေပါတယ်ဝဝအမေကကိုစာကိုခေါ်လိုက်ပြီးဝဝကိုတစ်ချိန်လုံးထောက်ပံ့ပေးဖို့အတွက်ချိနေစေခြင်းတယ်လို့တောင်းဆိုပါတယ်ဂုံဒရက်တွေယာဒူးတွေမြင်းမြက်စစ်တီတယောက်ရဲ့ခွန်အားတွေမလို့ဘူးအရေးကြီးတာခံစားချက်လို့ပြောတယ်သူမကလည်းတာမန်ရက်သူဖြစ်လို့ဂုံဒရက်တွေစကေးတွေမရှိပါဘူးဒါတော့ခင်မွန်းဖြစ်သူကိုထောက်ပံ့ပေးဖို့လုပ်နိုင်ခဲ့လို့ပါသူလည်းအချိန်သိမ့်မကြံတော့လို့အားကိုးပြရစီလို့ပြောပါတယ်ပြန်လာကြပြီးကိုစားသူ့လိုလူကအဲ့လိုလုံးပိုင်ခွင့်နေရှိနိုင်လို့လားလို့တွေးနေမိပါတယ်မင်းစားတွေကိုအမဲလိုက်နေပေမဲ့ဟိုအကောင်ကြီးစားပြီးတဲ့ကဒါတွေကအာသာမပြေတော့ပါဘူးအဲ့ဒါကြောင့်အဆင်မြင့်တဲ့အကောင်တွေရှိရနေရကိုတွားရပါတော့မယ်ဝဝကာလီယာကိုတွားဖို့ရေးချက်ခံလိုက်ရတာကြောင့်သူ့အဖေကိုလာပြောပြနေတော့ကိုစားရောက်လာကမတွားဖို့တားပေမဲ့မရပါဘူးတကယ်တော့ဒါကအတွင်းကြပေါင်းကြံထားတာဖြစ်ပြီးအုပ်ဆောင်တို့လက်ချက်ဖြစ်ကပွဲတော်ခံနေကြပါသေးတယ်ညရောက်တော့ကိုစားအမဲလိုက်နေတော့ပေါက်စားတို့ရောက်လာရင်ဒီအပိုင်းလေးကတော့ဒီမှာပဲပြီးတော့ပါပြီပေါက်စားရဲ့ပါလာတဲ့ကောင်တွေနဲ့တိုက်ခိုက်နေကရှက်တီးပေးလိုက်လို့ကြံတဲ့ကောင်တွေကထွက်ပြေးကုန်ပါတယ်ကိုစားကလည်းသူဘလူလဲဆိုတာပြလိုက်ပြီးတိုက်ခိုက်နေကြကバカがနောက်တော့ပေါက်စားရဲ့ဓာတ်ကိုနှစ်ပိုင်းဖြတ်ပေးလိုက်တယ်အကျော်ပြည့်နှိပ်ပေးနေပြီးရှမ်းသာပေးဖို့ပြောနေကမင်းတို့အောက်တန်းစားကောင်တွေအစကားငါပြောခဲ့တော့ကဘလို့တော့တုံ့ပြန်ခဲ့လဲဆိုပြီးမြားနဲ့ပြစ်လိုက်ကရှေ့ပြက်လက်ပြက်အောင်ပဲလှုပ်လိုက်တယ်ဘဝအကြောင်းမင်းနေပြီးသူမကသူ့ရဲ့အသက်နဲ့တတိုင်းပြည်လုံးမှာရှိတဲ့လူတွေရဲ့အသက်ကိုအလက်ထက်လုံနိုင်မယ်ဆိုဝမ်းသာစာနဲ့ဂါလီယာကိုသွားမယ်ဆိုပြီးလက်ခံခဲ့တာပါဘဝခီးစဉ်ကိုပြန့်အောင်လုပ်ပေးမယ်အသက်ရှမ်းသာပေးလို့ပြောနေပေမဲ့ငါအတွက်လက်စားရှိတာဆိုပြီးတိုက်တယ်status လည်းတိုးလာပြီးဒါနက်ကလည်းသူ့ရဲ့ဒုတိယပုံစံကိုပြောင်းလို့ရပြီလို့ပြောတယ်။ပေါက်စားရဲ့ status တွေသူ့ထဲဝင်လာတာယွန်နေရနဲ့အတော်ပဲဆိုပြီး status တွေအကုန်လုံးပေးလိုက်ကကောက်ရတာပုံစံကိုပြောင်းသွားပါတယ်။ဒါကဘယ်ရမဆိုဖြတ်နိုင်တယ်ဆိုတာကြောင့်ဝဝခီးစဉ်ကိုဖျက်ပိုင်းကျင်လိုက်တာကွာဆိုပြီးပြောနေပါတယ်။ဝဝထွက်သွားပြီးကိုစားသူမတားနိုင်ရင်လိုက်ထောက်ပံ့ပေးမယ်ဆိုကအားလုံးကိုနှုတ်ဆက်ကထွက်လာပါတယ်။တစ်ဖက်မှာလည်းဝဝကမိန်ကွန်းပြောနေပါတယ်။ဝဝနဲ့တီးတဲ့ကောင်မလေးကစေတနာဝန်ထမ်းလာလုပ်ပေးနေပြီးဘဲကြီးကလည်းဝဝအဖေလက်အောက်မှာတစ်ခါလောက်တာဝန်ထမ်းဆောင်မှုပြီးလက်တော့ပြန်ပေးခြင်းလို့စေတနာဝန်ထမ်းလာလုပ်ပါတယ်။မိသားစုဝင်တွေကဂါလီယာကိုသွားမှမတားဘူးလားမေးတော့တမီးဖြစ်သူကသူ့အတွက်ဂါလီယန်ကအမွေနှစ်တွေယူလာပေးဖို့တောင်တောင်းဆိုလိုက်တယ်လို့ပြောပြတယ်။သူ့ရဲ့ဆွေစဉ်မျိုးဆက်တစ်ချောင်းသူတနာပညာရှင်အလုပ်ကိုလုပ်ကြပေမဲ့သူတယောက်တည်းပဲစွန့်စားသူဖြစ်နေတာပါ။တနည်းအားမှာတော့ကိုစားထားတဲ့မင်းစားတွေကိုစစ်ဆေးကြည့်နေကတာမန်များနဲ့အသက်ခံရတာမဟုတ်တာကြောင့်စောက်တဲ့ချကြည့်တော့တေးရပါဝစ်ကြေးလက်နဲ့ဆိုပြီးချတွေ့တယ်။အဲ့ကောင်ကမော်ပညာကိုရှယ်လက်ကြီးဆိုးနိုင်တဲ့စွမ်းအမြင့်တတ်ထုတစ်မျိုးနဲ့တွန်းလုပ်ထားတာပါ။အဲ့ဒါကြောင့်အလက်နက်ကိုပန်းပန်းမြင်ကျင်နေပါတယ်။ကိုစားလဲနဲ့သွားနေပြီးလမ်းကြုံလုံးလွန်ခဲ့တဲ့9နှစ်ကနေခဲ့တဲ့နေရာကိုဝင်လိုက်ပါတယ်။နောက်တော့ဂါလီယာကိုသွားဖို့လှဲမင်းနေပြီးခုမှထွက်ရင်ညကြမကောင်းဆိုးဝါးတွေတိုက်တာခံရနိုင်လို့နောက်နေ့မှလာဖို့ပြောတယ်။ဘိုက်လဲစာနေရနဲ့ဘဝအိမ်မှာအလုပ်လုပ်တာလောက်အားကတွေအများကြီးရလာလို့အသားတွေရှယ်စားဖို့ဆိုင်တစ်ဆိုင်ကိုဝင်လိုက်တယ်။ဆိုင်ထဲမှာတော့ညမေးတယောက်သူ့ရောက်ကိုကယ်တင်ပေးဖို့စစ်တီတွေကိုအကူအညီတောင်းနေပေမဲ့ဘီယာဘိုးတော်မရှိလို့မလုပ်ပေးနိုင်ဘူးဆိုပြီးအနိုင်ကျင့်နေတော့ကိုစာကဝင်ကယ်လိုက်တယ်။တကယ်တော့အသည့်တွေပါငယ်တုန်းကသူ့ကိုအနိုင်ကျင့်နေကြဖြစ်ပြီးအဖေကရွာကိုမကောင်းဆိုးဝါးတွေရောက်လာရင်တိုက်ခိုက်ပေးပါတယ်။အဖေဖြစ်သူကတန်ရာအမြဲရနေကြမှုကိုစာဆေးလုပ်ပေးနေကြဖြစ်ပြီးတနေ့
တော့ကိုစားကိုအားလုံးကခဲနဲ့ဝိုင်းထုတ်ပြီးနှင်ထုတ်ခဲ့ကြတာပါအဖေရှိနေတော့နေထိုင်ခွင့်ရခဲ့တာကအဖေစီမှာလှန်စကေးရှိတော့အသုံးဝင်လို့ပါမြတ်မေအကူကြီးတောင်းနေပြီးလက်ခံလိုက်ပါတယ်နာကြီးပြင်မဲ့သူ့အဖေနဲ့ကုံဆုံးခဲ့တဲ့အမတ်တရတွေအဲ့ရွာမှာရှိနေတာကြောင့်ပါရွာရောက်တော့မြတ်မေအဖေကကိုစားလူကောင်ကိုခေါ်ခဲ့လို့ဆိုပြီးငပြားမတိုင်အောင်ပြောဆိုနေပါတယ်တောင်းမှန်ကသူ့အိမ်ကိုခေါ်သွားလိုက်ပြီးသူ့မိမကမကောင်းဆိုးရတဲ့ကြောင့်ဆုံးသွားပါတယ်အရင်ကသူ့အဖေမှန်တယ်လို့ထင်ခဲ့ပေမဲ့အခုတော့သမီးလေးကြောင့်သူ့ကိုကာကွယ်ပေးနိုင်ဖို့အတွက်ငါပူတန်မာဖို့လိုတယ်ဆိုပြီးတော့ပြောင်းလဲသွားတာပါလွန်ခဲ့တဲ့တစ်လလောက်တုန်းကပထမအဆုံးပေါ်လာတာလို့မကောင်းဆိုးရတဲ့အကြောင်းကိုပြောပြနေကဒါနဲ့ကအကောင့်တွေကိုသိတယ်လို့ပြောပြီးအတော်တွတ်တဲ့ကောင်တွေလို့ပြောပါတယ်ပထမအဆုံးစမ်းသပ်တဲ့အနေနဲ့လူတွေရဲ့တုံ့ပြန်မှုကိုလေ့လာဖို့တိုက်ခိုက်ကြည့်ပြီးတော့အချိန်ကောင်းရောက်လာပြီဆိုရင်အုပ်လိုက်တိုက်ခိုက်မှာပါလို့ပြောပြတယ်ခလေးမလေးကတကြားလုံးကျွေးလို့စားလိုက်ပြီးခဏကစားလိုက်ကစားတောက်နေပါတယ်စားတောက်နေရင်မှောက်တော့ကကိုစာဆိုးနာကစားလိုက်တဲ့တကြားလုံးကစိတ်ခတ်ထားတာဖြစ်ပြီးအဲ့တကြားလုံးကိုခလေးမလေးကသူ့အဖိုးစီကရလာတာပါနောက်တော့မကောင်းဆိုးရတွေကလည်းရွာထဲကိုဝင်လာပါပြီအကောင်တွေရာထဲဝင်လာကဖြက်စီးနေပြီကိုစာအိတ်စိမိနေတာကိုမျက်မေကပြန်ကောင်းအောင်လုပ်ပေးလိုက်တယ်အိမ်ပြင်မထွက်ဖို့မှာခဲ့ကထွက်တိုက်ခိုက်နေပြီနောက်boss ပေါ်လာပါတယ်နောက်တော့နှစ်ပိုင်းပိုင်းပလိုက်ပြီး status နဲ့ scale တွေလည်းရလာပါတယ်ရွာကရစရာမရှိအောင်ပျက်စီးသွားပြီးမျက်မေးအဖေလည်းဆုံးသွားကကျန်တဲ့သူတွေကလည်းသူတို့အပါဝင်လူအနေငယ်ပဲကြံပါတော့တယ်အကဲပြက်မျက်လုံးနဲ့ကိုစာစစ်ကြည့်လိုက်ကဒီမြင်မှာမြေဩဇာတက်နေလုံးလို့စိုက်ပျိုးရေးလုပ်လို့မရတော့ပါဘူးမျက်မေးကဒီစကေးနဲ့ဆိုစစ်တီမလို့ပဲအေးစေးပဲထိုင်စားလို့ရတယ်မဟုတ်ဘူးလားမေးတော့တိုက်ခိုက်တာကပဲသူ့ကိုအသက်ဆက်စေရလို့ပဲပြောလိုက်တယ်မျက်မေးကလည်းမျိုးရဲသွားပြီးသူ့သမီးလေးအတွက်အလုပ်ချမယ်လို့ပြောတယ်နောက်တော့သူ့ကိုယ်သူအသေးစိတ်ပြန်ကက်ရှင်လို့သူ့ကိုတစ်ချက်ထိုးခိုင်းနေကထိုးပေးလိုက်ပြီးသမီးဖြစ်သူနဲ့ကောင်းကောင်းနေဖို့ပြောကကိုစာကိုလည်းကြူးဆိုင်ဖို့ပြောလိုက်တယ်သူ့ဖေအုပ်ကူစီလည်းသွားလိုက်ပြီးသူအစဉ်ပြေနေတဲ့အကြောင်းကိုပြောခဲ့ပါတယ်ဘဝတို့လည်းတနေရာမှာနားနေကကိုစာကလည်းလှဲနဲ့ထွက်လာနေပြီးတနေရာရောက်တော့ဓမြတိုက်ခံလိုက်ရတယ်ကိုစာကိုကယ်ပေးဖို့လှဲစရာကပြောနေတော့မိုးပေါ်ကပစိန်ကြီးကြလာလို့ဓမြတွေနာကားကုန်ပါတယ်ဖြူဖြူဖြစ်ကအကျွေးလာယူတာလို့ပြောပြီးလိုက်စီးဖို့ပြောလိုက်တယ်လှဲပေါ်တက်တော့လှဲကထောင်သွားလို့ပစိန်၄ချိန်ကိုချော့လိုက်မှအစဉ်ပြေသွားကလက်နက်ရဲ့အလေးချိန်ကိုပြောင်းနိုင်ပါတယ်ကိုစာရဲ့စကေးကိုလည်းသိနေပြီးသူ့မှာလည်းအပြစ်တော်စကေးရှိတာမို့သိတယ်လို့ပြောကဒါနကမပြောပြဘူးလားလို့မေးတယ်ငါကအမျက်ဒေါသလို့ပြောပြလိုက်ပြီးဗိုက်စာနေလို့ပါလာတဲ့စားစရာကိုပေးလိုက်ပါတယ်မြို့ထဲကိုရောက်လာကမြို့ထဲမှာတောက်ပေါ်တော့ကောင်တောက်ပေါ်တွေလုံနေပါတယ်ဘဝတို့ကအထုပ်တွေရောလူတွေကိုပါတာကြောင့်နောက်မှကြံနေခဲ့ကကိုစာကအရင်ရောက်လာပြီးတဲကိုပေါ်နေရာကိုရှာလိုက်တယ်ဖြူဖြူအိပ်ပျော်သွားလို့တေလာကလမ်းမှာလူနှစ်ယောက်ကသူတို့မျိုးတော်ကနေကြိုးဆိုပါတယ်လို့ပြောကထွက်သွားတော့ဂုံးမှာထူးဆန်းတဲ့အမှတ်သားရှိနေပါတယ်အဆောင်တွေကလည်းမြို့ထဲကလူတွေကလွယ်ပြီးလာလို့မရဘူးလို့ပြောကနောက်ထပ်ပုံစံမတူတဲ့အမှတ်သားတွေကိုထပ်တွေ့ရပါတယ်ဘာလို့လဲဆိုတာစဉ်းစားရခက်နေပြီးဒါနက်ကဒီကအချင်းဆိုတဲ့သူကလူဒန်းစားအလှခွဲခြားတဲ့အမှတ်သားကိုအသက်သွင်းလာတာဖြစ်လိမ့်မယ်လို့ပြောပြတယ်ငပေါ်ကလည်းစစ်တီနှစ်ယောက်ကိုသူ့မျက်နှာအုံမဲ့တော်လို့ဆိုပြီးရှင်းပြနေပါတယ်ဒါနဲ့ဖြူဖြူနဲ့ပစိန်တို့တစ်ချိန်ကတူတူပြေးလာခဲ့ကြတဲ့အပေါင်းဖော်တွေဖြစ်ကပစိန်ကလည်းဒါနဲ့လိုပဲအပြစ်တော်လက်နက်တစ်မျိုးဖြစ်တယ်လို့ပြောပြတယ်ကိုစားအပြစ်တော်အကြောင်းနေမေးနေလို့အစားကျူးခြင်းအမျက်ဒေါသလောဘပြင်းခြင်းမမော်ခြင်းမနာလိုခြင်းဂုံမောက်ခြင်းဒါတွေကဖျားသခင်နဲ့ဆန့်ကျင်တဲ့ဟာတွေဖြစ်ကဒါတွေကိုအပြစ်တော်စကေးနဲ့လက်နက်တွေလို့ခေါ်ပါတယ်အထဲမှာအစားကျူးခြင်းကအပြစ်ရှိဆုံးဖြစ်ပြီးဘာလို့ဆိုဖျားသခင်ကိုတော့ကြော်လွန်နိုင်တဲ့အလားအလာအရှိဆုံးစကေးဖြစ်နေလို့ပါဝိညာဉ်ရဲ့အရာတာကိုတစ်ချိန်မြည်ဆန်းမှုတဲ့သူကရတံမုံဖြစ်နိုင်တော့လို့ဒါကသူ့ရဲ့အပြစ်ဒဏ်လာမေးနေပြီးဖြူဖြူအပါဝင်အားလုံးကတနည်းမဟုတ်တနည်းပေးဆက်နေကြတာပဲလို့ပြောပြတယ်ကိုစာတူဝေနေလို့ဒါတွေကတနည်းကြရင်မင်းကိုတတ်တဲ့လက်နဲ့ဖြစ်သွားနိုင်တယ်အခုတော့မှပဲလို့ပြောကစာလောင်ချင်းကိုခံနိုင်ရင်မရှိရင်အစာကျူးချင်းစကေးကအနိုင်ယူသွားနိုင်တာမို့တောင်းခံနိုင်ဖို့အတွက်သွားလေးကျင်းကြတယ်တစ်ချိန်နဲ့အကုန်မစားပဲတစ်ခုချင်းစီစားခိုင်းလိုက်ပြီးတဲလူသားတွေပေါ်လာလို့မော်များမှမီလုံးမော်စကေးထပ်ဖြစ်ကပြစ်လိုက်တယ်အရေးအသွေးပြေးသွားတဲ့ဝိညာဉ်ကြောင့်ဘိုးစားလောင်လာတာကိုခံနိုင်ရှိအောင်ထိန်းချုပ်နေရပြီးဒီလိုနဲ့အသားကျလာကအစာကျူးချင်းစကေးကိုအပြစ်ဖြစ်တင်ဖို့လုပ်လိုက်ကြတယ်အဓိကဟင်ပွဲလေးကလည်းရောက်လာပြီးတခြားစစ်တီတွေကလည်းတဲလူသား boss ကြောင့်တိုင်ပတ်နေတော့ကိုစာကသွားတီးပေးလိုက်တယ်ပင်မအသက်ကတဲတဲ့ဝင်သွားလို့ညာနဲ့လက်ဆောက်ဖြောက်ပေးလိုက်ပါတယ်勝つためだ。တခြားလူတွေကလည်းကယ်ပေးလို့ကျေးဇူးတင်နေကြကနောက်နေ့မှာတော့တဲလူသားရဲ့စုကြီးကိုတွားထုတ်ကြတယ်ငပေါ်ရောက်လာကငါလက်အောင်ငယ်သားလာလို့ညင်လို့မရဘူးလို့လာစားနေပြီဖြူဖြူကစိတ်မကောင်းဘူးငါသူ့ကိုအရင်ပိုင်တာလို့တွားပြောနေကခိုကောင်ကအထင်သေးတဲ့စကားတွေတွားပြောနေလို့ပစိန်နဲ့အရိုက်ခံလိုက်ရကလွန်သွားတယ်ပြဿနာတက်ပြီးမို့ကိုစားဖြူဖြူကိုဆွဲခေါ်ကမြို့ကနေလစ်ဖို့လုပ်နေဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီလှဲပေါ်မှာအမျက်ဒေါသဖြစ်ပြီးတေးအောင်စားနေလို့ပြောနေကဒေါသကကယ်လိုရီတွေအများကြီးကုန်တယ်လို့ရှင်းပြတယ်ဒါတော့ထွားမလာဘူးဆိုတာကြောင့်တင်းတော့ကပစိန်ကအလေးချိန်တိုးလာလို့လှဲပိန်ကျိုးသွားပါတယ်ဒါနဲ့အနီးနားကရွာကိုဖြူဖြူဝင်သွားလို့ကိုစားကလည်းဝင်သွားတယ်အတော်လေးတာရပြီးနေရာတနေရာ
ရောက်တော့ဘိုးတော်နဲ့တွေ့ပါတယ်ခဏလောက်တဲခိုကျင်လို့ရွာသူကြီးဘက်မှလည်းမေးတော့သူကရွာသူကြီးလို့ပြောပြပြီးတော်ဝင်သားကိုကင်ထားတာကြောင့်တော်ဝင်စစ်တီဖြစ်ဖို့များပါတယ်နားကျင်ရင်သူနဲ့တပွဲလောက်အကက်ဆန်းမှုပြောလိုက်ကအကက်ပြက်မျက်လုံးနဲ့စစ်ကြည့်တာဘိုးတော်တည်သွားတယ် level 1နဲ့ status 2 million ကျော်လို့ပြောနေပြီးသူ့မှာလည်းအကက်ပြက်စကေးရှိပါတယ်ဒီလိုနဲ့ကိုစာရှုံးသွားကတဲမရဘူးထင်တာပဲမဲ့ရေစက်ပဲဆိုပြီးတဲခွင့်ပေးလိုက်ကသူ့စီမှာလေ့ကျင့်ရမယ်လို့ပြောတယ်အစွမ်းနေအားလုံးကိုကောင်းကောင်းအသုံးမချတတ်သေးတာမို့ဒီလိုဆိုမကောင်းဆိုးဝါးတွေပဲရမယ်လူဆိုမင်းလက်ပြီလို့ပြောလိုက်တယ်ကိုစာကလည်းလက်ခံလိုက်ကဖြူဖြူလဲရောက်လာပါတယ်နောက်နေ့မှာတော့ကိုစာလေ့ကျင့်ရင်ဆင်းနေပြီးဘိုးတော်ကလည်းတေချာလေးတင်ပြပေးပါတယ်လေ့ကျင့်နေတော့အစာကျူစကေးအသက်ဝင်လာကဘိုးတော်ကလည်းမျက်လုံးကိုတတိထားမိသွားတာကြောင့်အာယုံလဲဖို့အတွက်တိုက်ခိုက်လိုက်ကတဝက်စာလောင်ခြင်းအခြေအနေမှာတော့ဒီလောက်ထိလုံနိုင်လို့ဒါနက်ကရှိကျွေးနေပါတယ်လေ့ကျင့်တာပြီးသွားလို့ဝင်ဖို့လုပ်နေတော့ရဲတိုက်ဘက်ကမကောင်းဆိုးဝါးအနှံ့ရလို့အမှမွန်စတာတွေရှိနေတာလားစဉ်းစားနေတော့အထက်ကအတန်ကြောင့်ပြေးလိုက်သွားတော့ဖြူဖြူကတောင်းကျမ်းထားပါတယ်ဘိုးတော်ကလည်းရွာထဲဝင်ကအစားတောက်တွေသွားတောင်းနေပြီးကိုစာကလည်းဖြူဖြူကိုတခုခုလှုပ်လိုက်တယ်ဘိုးတော်ပြန်လာတော့ရဲတိုက်ဘက်ကြည့်နေကဓာတ်တို့လေးကိုထုတ်ရင်စဉ်းစားနေပါတယ်အိမ်ထဲမှာကိုစာဘိုးတော်တို့မိသားစုပုံကိုကြည့်နေဖြူဖြူကတော့မျက်နှာမှာအိုးမတုတ်ခံရလို့တင်းနေပါတယ်နောက်နေ့မှာတော့လေ့ကျင့်နေကြပြီးကိုစာကလည်းအတော်လေးကိုအစွမ်းနေထိန်းချုပ်လာနိုင်ပါပြီခဏနေတော့ဖြူဖြူရောက်လာကလက်စားပြန်ချီလိုက်တယ်ညရောက်တော့စားတောက်နေကြကဖြူဖြူကအမျက်တော်သားရဲ့စိုးကျိုးအနေနဲ့အရသာခံမရပါဘူးသူ့မှာလှုပ်ရှားရရှိသေးတယ်ဆိုတာကြောင့်ကိုစာလဲဝါဝါကိုတတိယသွားပြီးဘိုးတော်ကလည်းလှုပ်တဲ့အရာလားဆိုကရဲတိုက်ဘက်ကိုကြည့်နေပါတယ်အဲ့ဒါကြောင့်ကိုစာအမှတခုခုရှိလို့လားမေးလိုက်ပြီးရဲတိုက်ကဘိုးတော်အရင်ကပိုင်ခဲ့တဲ့ဟာပါလွန်ခဲ့တဲ့15နှစ်ကဘရင်အမိတ်အရာဒီကနေထွက်လာခဲ့ရတဲ့နောက်မိစ္ဆာတွေဝင်လာလို့သူသားကသူ့အဖေကိုစာကာကွယ်ရင်းနဲ့အယိုးကောင်းကြောင့်ချောသွားကရဲတိုက်ကလည်းအယိုးကောင်းလက်အောက်ကိုရောက်သွားပါတယ်သူ့ရဲ့မိသားစုတွေအထက်မှာပိတ်မိနေတယ်လို့ပြောနေတော့စာလောက်ချင်းဖြစ်ပေါ်လာလို့အပြင်ထွက်သွားကကိုစာရဲတိုက်ကိုသွားဖို့လုပ်နေလို့ဘိုးတော်ကလည်းအတိတ်ကိုပြန်အပတ်ဆယ်ဖို့အခွင့်ကောင်းမဲ့ဆိုပြီးလိုက်လာပါတယ်ရဲတိုက်ထဲကကောင်တွေကိုတိုက်ခတ်နေပြီးနောက်အပေါ်တက်ကိုတက်သွားတယ်အဲ့မှာသူ့မိသားစုနဲ့ပြန်လဲဆုံကအားလုံးကလည်းဝမ်းသာစာနဲ့ကြိုးဆိုနေကြပါတယ်အလွမ်းနေတဲ့နေကြပြီးဒါကအမြင်လက်စားနိုင်တဲ့မှော်ကြောင့်တေဝီသားလူတွေကိုအသက်ရှင်နေတယ်လို့မြင်နေရတာပါတားဖြစ်သူသူ့အတွက်အပြန်လက်ဆောင်ကိုတောင်းနေတော့ဓာတ်နဲ့ထိုးလိုက်ကဘိုးတော်ကကာလိုက်နိုင်ပါတယ်ကိုစားဘာမဆိုဖြတ်နိုင်တဲ့ကောက်ရိတ်ဓာတ်နဲ့စကေးကိုဖြတ်ဖို့လုပ်ပေမဲ့ဓာတ်နဲ့ကစကေးတွေနဲ့ဖန်တီးထားတဲ့အရာကိုဖြတ်တောက်နိုင်တာသိကြပေမဲ့ဒီလူတွေလည်းအဖြတ်ခံရနိုင်ပြီးအစာကျူစကေးနဲ့ခံရတဲ့ဝိညာဉ်တွေကအဆုံးမဲ့ချင်းသက်သွားနိုင်ကအဲ့ဒါကကဲတင်ခြင်းမခံရတဲ့အဆုံးမဲ့ငရဲပဲလို့ပြောတာကြောင့်တိုင်ပတ်နေပါတယ်ဘိုးတော်ကသူ့မိသားစုကိုသူကိုင်းတော်မယ်လို့ပြောလိုက်ပြီးကိုစာကလည်းအယိုးကြောက်ကိုတွားတိုက်တယ်9万超えかခဏနေတော့ဘိုးတော်ရောက်လာပြီးလွန်ခဲ့တဲ့15နှစ်ကိုပြန်တွေးနေပါတယ်။အန်နီရဲ့များလို့မသွားဖို့တားနေကြကမိစ္ဆာတွေကိုနှိမ်နှင်းပြရနဲ့သူမြန်မြန်ပြန်လာခဲ့မယ်လို့ပြောပါတယ်။သူသာမြန်မြန်ပြန်လာရင်ဒါမျိုးဖြစ်မှာမဟုတ်ဘူး။ငင်းငင်းညံ့ညံ့နေခွင့်ပေးမယ်လို့ပြောကအဆုံးသတ်ဖို့လုပ်ပါတယ်။ဒါပေမဲ့အစွမ်းမလုံလောက်တာကြောင့်ကိုစာကဘိုးတော်သားရဲ့ဓာတ်ကိုယူလိုက်ပြီးအဖြစ်ပေးလိုက်ကတိုက်ခိုက်လိုက်တော့အယိုးကြောက်ဖုံချူလိုက်ရတယ်။မိမနဲ့သားကိုနောက်ဆုံးနှုတ်ဆက်စကားပြောနေကတားဖြစ်သူကိုလည်းလက်ဆောင်ပေးလိုက်နိုင်ပါတယ်။နောက်ဆုံးအနေနဲ့ဖတ်နေကြပြီးအယိုးကောင်နှောက်ယှက်ဖို့လုပ်လို့ကိုစာများနဲ့ပြစ်လိုက်ကဆာလောင်ချင်းကလည်းပြီးဆုံးသွားခဲ့ပါပြီ။ဘိုးတော်ကလည်းသူလို့တွေအကုန်ပြီးရင်လိုက်လာခဲ့မယ်ဆိုပြီးပြောနေပါတယ်။နောက်တော့ကျန်နေသေးတဲ့အကောင်တွေကိုရှင်းလိုက်ပြီးဖြူဖြူကိုလည်းသူတို့သွားတော့ရွာကိုစောင်းချောက်ကနဲ့ထားခဲ့တာမျိုးရွှေတွေပေးလိုက်တယ်။ဘိုးတော်ကလွန်ခဲ့တဲ့နှစ်50ဒီမှာမိစ္ဆာတွေပေါ်လာတော့ကဖြူဖြူကိုမြင်ဘူးပြီးဘာမှမပြောင်းလဲသွားလို့ဘာကြီးလဲလို့မေးတော့တိတ်ကွင်းမရှိတဲ့တရေလို့ပြောတယ်။ကိုစားကိုလည်းနင်းစီကနေပြန်ယူရမယ်အလှဲလို့ပြောပါတယ်။ဘိုးတော်မျက်လုံးတွေပြန်ကောင်းသွားလို့မေးနေပြီးကိုစားသူမိစ္ဆာတွေမရင်အသက်မရှင်နိုင်တဲ့အကြောင်းပြောတော့ဘိုးတော်ကကိုစားစကေးအသက်ဝင်လာရင်ဘလို့ခံစားရတာလဲဆိုတာတွေကိုသိနေကလှုပ်တင်နိုင်ရင်လှုပ်ပြီးရင်ဒီကိုပြန်လာအရေးကြီးပြောစရာရှိတယ်လို့ဆိုတယ်။အုပ်ဆောင်တို့ဘယ်ရောကမဆိုပြောက်တဲ့ကြောက်ကိုရှာတွေးလို့မသိမျိုးဖြစ်တော့မယ်ဆိုကပြောနေတော့အစီကံရောက်လာတယ်။ပေါက်စားတဲ့အကြောင်းပြောပြပြီးပေါက်စားနဲ့လိုက်သားတဲ့သူတွေပြောဖို့ရမိစ္ဆာကောင်မဟုတ်ပဲစစ်တီတော်ဖြစ်နေတယ်ဆိုတာကြောင့်အကောင်ကဘာလားဆိုရင်လည်းဒီပိုင်းလေးကတော့ဒီပါပဲပြီးသွားပါပြီ။ဖြူဖြူဘိုးတော်ပေးလိုက်တာတွေကိုလွတ်စားနေပြီးကိုစာကိုလည်းခွန့်ကြွေးလိုက်ကခေါင်းမုတ်ပေးလိုက်ပြီးနောက်ကိုစားပေါင်းမှာအိတ်လိုက်ပါတယ်။ဝါဝါတို့လည်းဘိုးတော်စီကိုရောက်လာပြီးအသေးမလေးကဒီမှာဘသူအုပ်ချုပ်တာလဲမေးလို့ဝါဝါကအယိုးကောင်းနေလို့ပြောပြပြီးနောက်ဘိုးတော်ကလာကြိုးပါတယ်။နှွဲဆိုးကလည်းဘိုးတော်နဲ့တွေ့ရတာဂုံယူပါတယ်တွေရှောက်ပြောနေပြီးဘိုးတော်ကဝါဝါကိုတီးကသူ့အဖေနဲ့လည်းအရင်ကအတီတွေပါ။ဝါဝါနမီကိုလည်းသူ့ကိုအကူအညီတောင်းလို့သူပေးခဲ့တာဖြစ်ပြီးဝါဝါကဓာတွေကိုသူ့မိဘစီတွေကနေတခါမှပြောတတ်မကြဘူးပါဘူး။ဝါဝါကမေးလို့အယိုးကောင်းကိုသူနဲ့ကောင်လေးတယောက်အတူပူပေါင်းတိုက်ခိုက်လို့နိုင်ခဲ့တယ်လို့ပြောပြပြီးတခြားသူတွေကလည်းတကယ်တော်တဲ့ကောင်ပဲတွေးဘူးကျင်လိုက်တာလို့ပြောနေကြပါတယ်။ဝါဝါနမီမေးတော့ဟိုကမပြောဖို့မှာခဲ့လို့ပြောမရဘူးလို့ဖြေကဝါဝါကာလီယာကိုသွားမှမပြောပဲသိနေပါတယ်။အုပ်ဆောင်တို့အိမ်တော်ရဲ့လက်ချက်ဆိုတာလည်းသိနေကဝါဝါကတော့သူကိုယ်တိုင်ရွေးချယ်ခဲ့တာလို့ပြောပါတယ်။ပြည်သူတွေကိုကာကွယ်မှာအဖေဆန္ဒပြေးသွားတဲ့အထီးဆိုတာကြောင့်သူမအဖေဆုံးတာကိုဘိုးတော်ကတီကမျက်လုံးပြူခဲ့ရပါတယ်။ကာလီယာမှာတိုက်ခိုက်ဖို့နီလန်းနေတင်ပေးမယ်စိတ်ဝင်စားလားဆိုတော့ဝါဝါကလည်းလက်ခံကလေ့ကျင့်လိုက်တယ်။တစ်ဖက်မှာတော့ဖြူဖြူမွေးခဲ့တဲ့နေရာကိုရောက်လာပြီးသူမမွေးခင်တည်းကအင်ပါယာမျိုးတော်ကိုခေါ်သွားခံရတာမို့ဒီနေရာနဲ့ပတ်သက်ပြီးအမှတ်တရတွေမရှိပေမဲ့သူမအတွက်ကတော့အ
ရေးပါနေတော့မှာပဲကိုစာကဂါလီယာဖြက်စီးခံရတာလွန်ခဲ့တဲ့နှစ်4000ကမှလာလို့အံ့ဩစာမေးနေပြီဖြူဖြူကတော့ဘာမှပြန်မပြောပါဘူးပိုးဝင်လိုအလုံးကြီးရှိနေကဒါနက်ကအဲ့ဒါကိုကီမရာလို့ပြောပြတယ်အရင်တုန်းကဂါလီယာမှာဖန်တီးခဲ့တဲ့စစ်တပ်3လက်နက်တစ်ခုဖြစ်ကမကောင်းဆိုးအားတွေကိုချုပ်နိုင်ပြီးပင်မဥဒိုင်အဖြစ်ထားတဲ့အရာတစ်ခုပါဒါကအကြီးကျယ်ဆုံးကြဆုံးမှုတစ်ခုလည်းဖြစ်ပါတယ်ဖြူဖြူကဒါနင်းစီကယူရမယ့်အကျွေးပဲလို့ပြောကမကောင်းဆိုးအားအစွမ်းနဲ့လူသားတွေပေါင်းစပ်ထားတာမို့မတီမငြိမ်ဖြစ်နေပါတယ်ဒါကအကင်းလေးပဲရှိသေးကဖြူဖြူသူဘလို့ဝိညာဉ်ဆက်ရှိနေသူရေမဟုတ်လို့ဝိညာဉ်တွေပါစားပြစ်နိုင်တယ်ကိုစာရဲ့စကေးကိုလိုပါတယ်နောက်တော့အသက်ဝင်လာကကိုစာရင်ဘတ်ထဲမှာလူရှိနေတာကြောင့်အံ့ဩနေပါတယ်အဲ့ဒါကဒီကောင်ရဲ့ပင်မအသက်ဖြစ်ကဝိညာဉ်တွေကိုစားလိုက်ရင်အဆုံးမငယ်ရမှာခံစားရမှာဆိုပြီးမလုံနိုင်ဘူးလို့ပြောနေပါတယ်ဖြူဖြူကလည်းနှုတ်ကြီးရိုက်နှာထားပြီးတနာမနေနဲ့လူရီချုံလာတဲ့မကောင်းဆိုးရမှာကြီးတနာရင်စမုံတုံးမယ်လို့ပြောလိုက်တယ်ဟိုကောင်ချော်ရည်နဲ့တိုက်ခိုက်တာကိုတဆင့်ငံမော်ကြောင်းကောက်ရိတ်တာနဲ့ဖြတ်မရဖြစ်နေတော့ဖြူဖြူကဖြက်စီပေးလိုက်ကလက်ကိုပါဖြတ်လိုက်ပြီးကိုစာကခြေထောက်ကိုကြောက်ဖြစ်အောင်ပြောင်းလိုက်ပေမဲ့ပြန်ကူးသားလိုက်လို့အကုန်ပြန်ကောင်းသွားတယ်တောင်ရန်ကျန်းလို့တိုင်ပတ်နေကဖြူဖြူကလည်းစောက်ရန်နေကျန်းလာပါတယ်ပစိန်ကသူ့ကိုလွှဲရင်လွှဲတလောက်ပိုအစွမ်းထွက်လာပြီးပိုလဲလေးလာကပိုပြီးလဲကာယခတ်လာပါတယ်မတာမလွတ်အောင်နေပြီးအတောင်ပန်တွေပါထုတ်လိုက်တယ်ဖြူဖြူစီကနေပဲအကာကွယ်ခံနေရလို့ငါတောက်ပေါ်ကြီးဖြစ်နေပြီးဒီတိုင်းဆိုဝါကိုဘလူကူညီရမှာလဲဆိုကတဝက်စာလောင်ခြင်းကိုဖွင့်လိုက်တယ်နောက်တော့တိုက်ခိုက်နေပြီးကောင်ကအကာအကွယ်ကြီးလှုပ်ထားလို့အာဏာချက်ကိုချပြီးဖျက်ဆီးလိုက်တယ်အပေါ်ပြန်တက်ကထွက်ပြေးသွားလို့ဖြူဖြူကကိုစာကိုပြစ်တင်ပေးလိုက်ပါတယ်ကိုစာကလည်းကောက်ရိတ်ထားရဲ့အကြမ်းဆုံးပုံစံကိုပြောင်းကစတေးတက်ရဲ့20%ပေးရပါတယ်ခိုကောင်ကလည်းသူ့ရဲ့အကာတွေကိုထိလိုက်ပြီးကင်မိုးလုံးတွေကကိုစာကလည်းမှညမတာထိလိုက်လို့အော်နေရပါတယ်ဖော်ရှိုးမရဲ့မှညံတချို့ကိုမြင်လိုက်ရကတယောက်ယောက်ရဲ့အသေးကိုခွဲလိုက်တယ်လို့ခံစားရတယ်ဆိုတာကြောင့်ဒါနဲ့ကမင်းရဲ့ဆွေမျိုးတယောက်ကိုစားလိုက်တယ်လို့ခံစားချက်မျိုးဖြစ်မှာပဲပျော်စရာမကောင်းဘူးလို့ပြောတယ်ဒါတွေအားလုံးပြီးတော့ဖြူဖြူကိုသူ့ကိုတိလို့လာမေးတော့အရင်ကအကြောင်းတွေကိုသူမေးသွားပြီးကင်မရာဖြစ်သွားတော့နှိမ်နေမိုးကလွဲပြီးရွေးဆက်စရာမရှိတော့ဘူးမဟုတ်ရင်လူတွေပိုစမုံတုံးကုန်မှာဆိုပြီးပြောတယ်နောက်တော့ကိုစားသူတနေ့သူမဟုတ်တော့တဲ့အချိန်ကျရင်သူ့ကိုအကူကြီးတောင်းလိုက်ပြီးဖြူဖြူကလည်းဖတ်လိုက်ကလုပ်ပေးမယ်လို့ပြောလိုက်တယ်ကိုစာကဒီကနေတနေရာကိုသွားတော့မှဖြစ်ကဖြူဖြူကတော့ရွာကိုပြန်လဲတီထောင်မှုနေခဲ့ပါတယ်နောက်တစ်ခါမတွေ့ခင်နင်းမယ်လို့စိတ်ထဲထင်နေရလို့ပြောပြကဒါနကတတိယပုံစံကိုပြောင်းသွားပါတယ်ဂါလီယာတဲ့ကမြို့တစ်မြို့ကိုသွားလိုက်ကခိုင်ခန့်တဲ့နေရန်ကြီးတွေကဂါလီယာတဲ့မကောင်းဆိုးရရန်ကနေဒီတိုင်းမျိုးကိုနှစ်ပေါင်းများစွာကာကွယ်ပေးခဲ့ပါတယ်ကိုစာမြို့ကိတ်ပေါက်ကိုသွားတဲ့လမ်းမှားနေလို့ဒါနကပြောပြနေရကသူအရင်ကအဖြစ်တော်စကေးရှိတဲ့သူ့ရဲ့ပိုင်ရှင်ဟောင်းနဲ့ဒီနေရာကိုရောက်ဖူးပါတယ်အခုတော့အရင်ပိုင်ရှင်ကတည်သွားပြီးဒါနက်လိုအဖြစ်တော်လက်နက်တွေကဖြတ်စီလို့မရနိုင်ပါဘူးမြို့ထဲရောက်ပြီးနောက်ဝဝတို့လည်းရောက်လာကစော်လေးတဝေကဝဝဒီမှာမယ်လို့ပြောရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီဒီမျိုးမှာကြေးစားတွေကိုအနားယူထားတဲ့တောင်စစ်တီတော်တွေပါရှိနေကြပါတယ်ဘဝတို့နဲ့အတူတိုက်ရမှာဂုံယူပါတဲ့လုံတွေကသူ့အဖေမရှိတော့တဲ့နောက်ပိုင်းဒီမျိုးရဲ့လုံခြုံရေးတာဝန်ကိုယူခဲ့တာမို့ကျေးဇူးတင်တယ်လို့ပြောနေပါတယ်ဘဝအဖေပေးမှနေပြီးတိုက်ခိုက်ခဲ့ကြတာကိုသူ့အတွက်ဘာမှအကူအညီမပေးနိုင်ခဲ့လို့တောင်းပန်နေပြီးခေါင်းမော့ခိုင်းလိုက်ကသူမအဖေရဲ့ဆန္ဒအတိုင်းအတူတူပြည်သူတွေကိုဂါလီယာကမကောင်းဆိုးရတွေကျူးကျော်မယ်ရန်ကနေကာကွယ်ကြမယ်လို့ပြောတယ်ကိုစားနေဖို့စားဖို့ပတ်စံလောက်တယ်လို့မရှိလို့စိတ်ညစ်နေတော့ဒါနဲ့ကစိုင်တစ်ခုကတအိမ်ကိုကြိုက်လို့ဝယ်ခိုင်းပါတယ်ပိုင်ရှင်ထွက်လာပြီးကိုစာအဝတ်ကိုစွမ်းအပြည့်နဲ့မီးနဲ့အတိုက်ခံရတာလားဆိုပြီးတေချာကြည့်နေကပါရမီရှင်လေးဖြစ်တာကြောင့်သူ့စီကတအိမ်ဝယ်ဖို့ဒါနဲ့ကအကြံပေးတယ်တအိမ်ကရွှေ900ဆိုတာကြောင့်လမ်းကထွက်ပြေးလာပြီးနောက်အမဲလိုက်ဖို့သွားလိုက်တယ်ဂါလီယာကိုရောက်တော့မကောင်းဆိုးအသေးတွေကြောင့်ပုတ်စော်တွေနန်းနေပြီးဘက်တီးရီးယားတွေလည်းလေထဲမှာပေါ်လာကအစိပ်ပြောရှိတာမို့တတ်နိုင်လောက်မရှိဘူးဒါနဲ့ကပြောတယ်နောက်တော့ဂါလီယာမှာတွေ့ရအများဆုံးဘလူးချပူတွေပေါ်လာက90လောက်ရှိပြီးညံကောင်းကြတာမို့အုပ်စုဖွဲ့တိုက်ခိုက်တတ်ကြပါတယ်ကိုစာတိုက်မယ်လို့တော့လူတစုကဝယ်တိုက်ခိုက်သွားတယ်နောက်တော့အုပ်ကလည်းထက်ရောက်လာကနှစ်ဖက်ခွာပြီးတိုက်မယ်ပုံပါပဲဒါကြောင့်ကိုစာကနောက်တစ်ဖက်ကိုတွားတိုက်နေကမိများနဲ့ပြစ်လို့ပုံပြောင်းကကာလိုက်ပြီးပြေးတိုက်တယ်အကောစမုံတုံးကုန်ပြီးအများကြီးထားတာတော့အစာကျူစကေးကဖော်ချိုးမကိုတပ်ပြီးထဲကငြိမ်နေပါတယ်အစွမ်းတွေကိုထိန်းချုပ်နိုင်တဲ့လေးချင်ရလက်တွေထွက်လာတာထင်တယ်လို့ပြောနေပြီးဘလူးနေရက်တွေကိုဖြတ်ကပတ်စံလာလဲပါတယ်နွားလေးတွေရောက်လာကသူတို့ဟာတွေပါလို့ဆိုပြီးလာလူနေပါတယ်ကိုစားသားမကဲရင်အကုန်မိုးရင်းကားတွေဖြစ်ကုန်ပြီကိုပိုရောင်းတက်လာလို့တီးပေးလိုက်ရတယ်တနာဟိုဟာတို့ကလည်းဒီလိုတွေဖြစ်နေတယ်ဆိုလို့ရောက်လာကကိုစာကဘလို့ဖြစ်လဲရှင်းပြလိုက်တာကြောင့်နားလဲသွားကဒီတခါတော့ထားလိုက်တော့မယ်ပြောပါတယ်နမီကိုမေးလို့ပြောပြလိုက်ကအဝိတ္တွေကစုပ်ပြတ်နေတာပဲလဲတဲ့နေဆိုတာကြောင့်ဟုတ်ကဲဆိုပြီးပြေးထွက်လာပါတယ်လမ်းမှာဗပဲဆရာနဲ့ထွက်တွေကကိုစာရဲ့စောနာကတရင်တွေကလည်းပြတ်နေပါပြီသူ့ဆိုင်ကဖွင့်ထားတာ3လောက်လောက်ပဲရှိသေးတာမို့နမီမရှိသေးရဲ့သူ့ရဲ့ပစ္စည်းတွေကိုကိုစာကဝစ်ပြီးကြော်ညာပေးဖို့ပြောကကိုစာကလည်းလက်ခံလိုက်ပါတယ်အဝတ်စားအသစ်တွေလဲလိုက်ပြီးထွက်လာကဗိုက်စာလိုဆိုင်တစ်ခုသွားတော့အဖြစ်တော်စကေးရှိတဲ့နောက်တစ်ယောက်နဲ့ထပ်တူပါတယ်ကိုစာမြင်ချင်းညလုံး
လုံးခွာမြောက်အောင်ကြည့်နေမိကသူမကကိုစားစီလာပြီးကိုစားရဲ့နာမည်အရင်မှသိနေပါတယ်တနေရာမှာစကားပြောနေကြပြီးသူမရဲ့တက်မှတ်ခြင်းတဏ္ဍစကေအကျိုးသက်ရောက်မှုကသူ့ဟာနဲ့သူရှင်းရှင်းစွမ်းအားတွေအလိုလိုဖိတ်ယူလာတတ်တာမို့လူတယောက်ကိုဆွဲဆောင်လိုက်ပြီးဆိုရင်သူမကိုမရှိပဲမနေနိုင်ဘူးလို့ပြောပြတယ်နောက်ပြီးသူကကိုစားကိုလည်းတစ်ချိန်လုံးစောင့်ကြည့်နေရတာပါကေအသက်ဝင်လာတဲ့ကအဆက်အသွယ်လှုပ်ရှင်ပေမဲ့ဒါနဲ့တွေ့သွားရတော့တဲ့စိတ်ထင်မိလို့ခဏတက်ပြန်ဆုတ်ခဲ့ပါတယ်ဒါနဲ့ကိုလည်းသိတော့ဖြူဖြူအကြောင်းနဲ့သိလာမေးလိုက်ပြီးသူကပထမမျိုးဆက်မှုဒုတိယမျိုးဆက်တွေအကြောင်းသိမသိဘူးလို့ဖြေတယ်ဖော်ရှိုးမကိုနိုင်ခဲ့တာတော်တယ်လို့ပြောနေပြီးအကုန်သိနေတာပဲဆိုတာကြောင့်အခုချိန်ဒီပိုးအိမ်ကဘသူလာထားသွားလဲဆိုတာကိုမသိသေးဘူးလို့ပြောတယ်ကီမေရာတွေကဂါလီယာမှာအစတွေကရှိနေပြီးသားတွေမို့အနေငယ်တော့ကြံနိုင်သေးပြီဖွံ့ဖြိုးဆဲအခြေအနေရောက်သွားရင်ပြဿနာတွေဖြစ်လာနိုင်ကအခုချိန်အားနေကြတဲ့တော်ဝင်စစ်တီတော်တွေအနေနဲ့တိုက်ခိုက်ဖို့ကမဖြစ်နိုင်ပါဘူးအဓိကပြောချင်တဲ့ဟာဖြစ်တဲ့သူမကတိုင်းပြည်စောင့်ရှောက်သူလို့ပြောပြပြီးဆုံးရှုံးမှုကြီးရှိခဲ့ရင်တော့2500နှစ်ထောင်လောက်မှာတိုင်းပြည်တိုးတက်ဖို့အတွက်ဝါသေးရမယ်လို့ပြောတယ်ကိုစားတောက်ပေါက်ကြရတယ်မပြောနဲ့လို့ပြောကပောက်ကွဲနေပြီးအမုန်းတရားရဲ့ဖြစ်ရဆန်းကိုမသိဘူးလားလို့မေးလိုက်တယ်မင်းကမကောင်းဆိုးအားတွေကိုလေအမုန်းတရားတွေကထွက်လာလေဖြစ်ကအမုန်းဆိုတာကဘယ်တော့မှပျောက်ကွယ်မသွားပါဘူးအချိန်ကြာလာရင်တစားတိုးပွားလာကမကောင်းဆိုးအားအကြီးစားကိုမွေးဖွားလာစေပါတယ်ယူသားတွေစီမှာလည်းဖြစ်ပွားပြီးတော်ဝင်စစ်တီတော်တွေကြောင့်ဒုက္ခရောက်ခဲ့ရတဲ့လူတွေကကြီးမားလာတဲ့အမုန်းတရားတွေဖြစ်ပေါ်လာပါတယ်ဘဝလိုကျင်လာတဲ့တအိုးတဲ့တော့စစ်တီတာတည်သွားရင်သူ့တည်ဆုံးမှုကြောင့်ဖြစ်လာတဲ့မကျင်နှံ့မှုအမုန်းတရားတွေကစုပ်ယူခံရပြီးအမုန်းတရားတွေကနေစွမ်းအားအသစ်နဲ့လူသားမျိုးနဲ့အသစ်တစ်ခုမွေးဖွားလာပါလိမ့်မယ်နောက်ပြီးအဲ့လိုမွေးဖွားလာတဲ့သူကတိုင်းပြည်ကိုအနာဂတ်မှာလှုပ်ကြွေးရမယ်လို့ပြောတယ်ကိုစာကလည်းအဲ့ဒီစကားတွေကြောင့်တောင်းရင်ပေါက်ကွယ်ဒေါသတွေထွက်နေကထွက်လာလိုက်ပြီးဘသူကဘလို့ရည်ရွယ်ချက်နဲ့ပဲဖြစ်ဖြစ်ရန်သူကဘသူပဲဖြစ်ဖြစ်ဘဝကိုရအောင်ကဲမယ်ဆိုရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီဂါလီယာမှာရှိတဲ့ပစ္စည်းစုဆောင်ရေးအဖွဲ့နဲ့အဆက်အသွယ်ပြတ်သွားတယ်လို့သတင်းရထားတာကိုလာပြောပြနေကအဲ့အဖွဲ့ကဂျိုင်းဝမ်ဒေတာကိုသွားတာဆိုတာကြောင့်ထွက်ဖို့ရှက်ရှင်းပဲပြင်လိုက်ကြတယ်တစ်ဖက်မှာလည်းဒါနဲ့ရဲ့တရင်အတွက်မပါမဖြစ်လိုအပ်တဲ့ဟာတစ်ခုကပစ္စည်းပြတ်နေပြီးဂျိုင်းဝမ်ဒေတာမှာရှိရကြောင်းကိုဘာသာကိုချဖို့ခရီးထွက်လိုက်ကြတယ်ကိုစာသွားတဲ့လမ်းမှာအမဲလိုက်နေကဝဝတို့ကလည်းတန်လိုင်းအိမ်မြောင်ကဂါလီယာမှာအလုံးမလုံးတာကြောင့်တိုင်ပတ်နေပါတယ်လာနဲ့ကျဲအနေထားကိုကြည့်ပြီးဥတီချက်ကိုပြောနိုင်ပေမဲ့တိမ်ထူနေရကြောင့်ထပ်တိုင်ပတ်နေကအကြမ်းပြင်းနေရကိုဘလူးတွေရဲ့အုပ်စုအရေးအတွက်နဲ့သိနိုင်နေဆိုတာကြောင့်အကောင်နေရှိတဲ့နေရာကိုဥတီသွားနိုင်ရင်ဂျိုင်းဝမ်ဒေတာကိုရောက်ပါပြီကိုစာတိုက်ခိုက်ဖို့အသစ်ပြင်ထားပြီးအိမ်နေကဖော်ရှိုးမကိုအိမ်မက်မက်နေပါတယ်သူတဲ့အကောင်တွေရဲ့အလဲကိုရောက်သွားပြီးဆွဲချခံနေရတော့လက်နိုးလာပါတယ်ထိတ်တဲမကောင်းဆိုးဝါးတွေရောက်လာကညအမြင်ကိုဖွင့်လိုက်ပြီးနဂါးလေးကောင်မှာနောက်ပြီးထူးဆန်းတွေကထိန်ချုပ်ခံနေရတဲ့ပုံပါပဲဝဝတို့စီလည်းရောက်လာကတိုက်ခိုက်နေကြပြီးဝဝအကိုက်ခံရကန်ဒီကိုစာကလာခဲ့သွားတယ်တခြားအကောင်တွေကိုလည်းတီးလိုက်ပြီးထူးဆန်းတဲ့အမှတ်သားတွေကအားလုံးမှာရှိနေပါတယ်အတော်လေးတန်တရားဖြစ်စရာကောင်းပြီးထိတ်တမကောင်းဆိုးဝါးတွေဆိုတာကအုပ်စုဖွဲ့ပြီးနေရချလို့ပါဂါလီယာမှာအစင်းမြင့်နဂါအတိုက်တွေကထွက်လာပြီးကဘာတွေဖြစ်နေမှမသိတော့ဘူးလို့လည်းပြောပါတယ်ဂျိုင်းဝမ်ဒေတာကိုရောက်လာပြီးဟော်ဝါတို့နဲ့လန်ခွဲလိုက်တယ်ကိုစားလျှောက်သွားနေရင်မကောင်းဆိုးဝါးတွေကြောက်ဖြစ်တဲ့နေရာမှာတခုခုကိုမြင်လိုက်ရပါတယ်ဒိန်အတွက်လိုအပ်တဲ့ဟာကိုရှာနေပြီးပြပြကိုတွေးလိုက်ရကလိုက်ပင်မဲ့မျက်ရှိပြတ်သွားပါတယ်အနောက်ကိုကြည့်လိုက်တော့ကီမေရာတွေကိုတွေးလိုက်ရပြီးကောမရှိတဲ့ဟာပါနောက်ထပ်3ကောင်ကတော့နိုးထသွားခဲ့ပြီးပြပြလက်ချက်ဖြစ်နိုင်ပါတယ်ဟော်ဝါတို့ရှိတဲ့ဘက်မှာတိုက်ခတ်တန်နေကြားလို့သွားလိုက်ပြီးအကောင်လေးရဲ့အားနည်းချက်ကိုပြောပြကအတူတူတိုက်ခိုက်လိုက်ကြတယ်။ဝါဝါနဲ့အတူတူတိုက်ခိုက်ရတာကိုပြောနေပြီးတကောင်ပဲကြံပါတော့တယ်။အပေါ်ကိုပြန်တက်သွားပြီးအောက်ကျလာတော့မြေကြီးတွေကွဲသွားတာကြောင့်အောက်ကိုပြုတ်ကျသွားကြတယ်။နိုးလာတော့မျက်နှာဖုံးမရှိတော့လို့အသေးအံရှာနေရပြီးတွေ့တာကဝါဝါလည်းနိုးလာလို့အမြန်တက်လိုက်ရပါတယ်။မှောင်နေလို့မီးထွန်းလိုက်ကကီမေရာတွေအကြောင်းကိုစာပြောပြနေပြီးဝါဝါကိုပျောက်ဆုံးသွားတဲ့ပစ္စည်းစုတောင်းသူတွေပြန်တွေ့လာမေးတော့အားလုံးမီးလောင်ကုန်ပြီလို့ပြောပြတယ်။ကီမေရာတွေအကြောင်းဘယ်ကကြားခဲ့တာလဲမေးတော့ဂါလီယာနယ်မြေရဲ့အသက်ရှင်ကျန်ရသူစီကနေဆိုတာကြောင့်ဖြူဖြူလာလို့မေးလိုက်တယ်။ဖြူဖြူအကြောင်းကိုဝါဝါပြောနေကဖြူဖြူနဲ့အယိုးကောင်းမျက်နှာဖုံးနဲ့လူပါအတူတူခီးထွက်တယ်ဆိုတဲ့သတင်းကြားထားတယ်ဆိုတာကြောင့်စိုက်ကြည့်နေပြီးညင်းမရတော့လို့ဝန်ခံလိုက်ရတယ်။အဲ့လိုကြီးစိုက်မကြည့်ဖို့ပြောတော့အတိတယောက်ကိုတတိယသွားလို့မျိုးတော်မှာကြံခဲ့တာသိကြပါရဲ့နဲ့သူ့နားမှာရှိနေတယ်လို့ခံစားနေမိတယ်လို့ပြောပြတယ်ကိုစာအတွက်တွေးပေးနေပြီသူပျော်နေပါမလားဆိုတာကြောင့်ပျော်နေမှာပါဒီလောက်တွေးမဲ့လူရှိတာဒီလူကန်ကောင်းတာပဲလို့ပြောလိုက်တယ်နောက်တော့တဝက်စာတောင်ကြီးပေါ်လာပြီးမကြည့်နဲ့ဆိုကပြေးထွက်သွားပါတယ်တိုက်ခိုက်နေပြီးအမျက်လုံးတွေနဲ့သူ့ကိုမကြည့်နဲ့ဆိုကရှယ်ကိုခုတ်နေပါတယ်အမှတ်အသားကိုထပ်တွေးရကတယောက်ယောက်ကဝါဝါအသက်ကိုရန်ချနေတာမှမနိုင်တော့ပါဘူးပြပြဆိုတာသိနေပြီးဝါဝါလည်းရောက်လာကဒိန်အတွက်လိုအပ်တဲ့ကြောက်ကလည်းမကောင်းဆိုးဝါးစီကနေထွက်လာပါတယ်အဲ့ဟာတွေကမကောင်းဆိုးဝါးတွေစီကလာတာမို့လို့ပါနောက်တော့ပြန်ထွက်လာလိုက်ကြပြီးညတညမှာတော့မျက်လုံးစိမ့်စိမ့်နဲ့ကောင်းတော့လမ်းလျှောက်လာနေရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီ
ကိုစာအဝိုင်းခံနိုင်ရပြီးတိုက်ခိုက်ဖို့ဝါကဓာတ်ကိုထုတ်ခိုင်းနေပါတယ်။ဘာကြောင့်လဲဆိုတော့ဂျိုင်းဝမ်ဒေတာကပြန်လာတာတလားတောင်ကြာသေးဘူး86ခုတောင်ပြဿနာတထားလို့ပါ။အားလုံးကိုသူတို့ဘက်ကအရင်စတာလို့ပြောပေမဲ့အခုကစပြီးအကြံဖက်လုပ်ရက်တွေကိုမျက်နှာလဲလို့မရှိတော့ဘူးလို့ပြောပါတယ်။သူ့ကိုဘာလို့ဆီရှင်တာလဲမေးတော့တော်ဝင်စစ်တပ်ထဲဝင်ဖို့ခေါ်လိုက်ပြီးအဲ့လိုဆိုတခြားသူတွေကထထရဲမှမဟုတ်တော့ဘူးလို့ပြောပါတယ်။ငင်းမဲ့ဆိုတီးမှဆိုလို့ကိုစာလဲတအိမ်နဲ့ပဲတိုက်ဖို့ပြင်လိုက်တယ်။ကြိုးစားလိမ့်မယ်နော်လို့ပြောတော့အထူးပစ္စည်းတွေနဲ့လှုပ်ထားလို့အေးဆေးပါလို့ပြောတယ်။တိုက်ခိုက်နေကြပြီးကိုစာသူ့စတေတက်ကများနေပေမဲ့ဘဝကိုပြန်မတွန်းနိုင်ဖြစ်နေပါတယ်။ဘဝကလည်းအပီတီးနေတာကြောင့်ကိုစာမျက်နှာဖုံးနဲ့ထိသွားတယ်။ကိုစာလည်း6ရုံနဲ့မရတာမို့တကွဲလောက်ပြလိုက်တာတော်ဝင်ဓာတ်နဲ့မဟုတ်ပဲတော်ဝင်စစ်တီစကေးသုံးနေလို့အံ့ဩနေပါတယ်။တအိမ်ကအချိပိုင်းကရှာထားတဲ့ကြောက်တုံနဲ့လှုပ်ထားလို့တော်ဝင်စစ်တီစကေးနဲ့တင့်တော်တဲ့အစင်းမြလက်နဲ့တစ်မျိုးပါ။အဲ့ဒါကြောင့်အနာယူတဲ့တော်ဝင်စစ်တီလာလို့ဝါမေးတော့တာမစစ်တီပါပဲလို့ပြောပြီးတိုက်လိုက်တယ်။အနာယူကန်ဒီသူပေးထားတဲ့ကြောက်ကိုလဲဆွဲလေးလုပ်ပြီးဆွဲထားတာကြောင့်ငေးကြီးမိပြီးရှုံးသွားပါတယ်။အဲ့ဒါနီကဘိုးတော်စီကတင်ထားတာမှတ်လားငါလည်းလမ်းမှာတင်ခဲ့ရလို့တေချာသိရလို့ပြောတယ်။ဘိုးတော်စီကနင်ပိုင်ထားတဲ့အစွမ်းတွေကိုမထိန်ချုံနိုင်ဘူးတဲ့ဆိုလို့ဘဝကစိတ်ပူပေးနေတာကြောင့်အဲ့ဒါငါပြဿနာပါကိုဘာတာကိုကာလီယာမှာဘလူးကာကွယ်မလဲစဉ်းစားလို့ပြောကထွက်လာပါတယ်။နှွဲဆိုးလဲရောက်လာကဂျိုင်းဝမ်ဒေတာမှာဖြစ်ခဲ့တဲ့ကိစ္စတွေကိုပြောနေပါတယ်။ကင်မရာအကြောင်းကိုလည်းတစ်ချက်ကြည့်အောင်နဲ့နားလည်နေလို့အံ့ဩနေပြီးသူတို့မျိုးရိုးစင်စက်ကပျောက်ဆုံးသွားတဲ့ကာလီယာနီးပညာကိုလေးလာနေကြတဲ့သူတေသနာတွေဖြစ်ကဆုံးသွားတဲ့သူ့ရဲ့အဖေနဲ့သူ့ရဲ့သမီးရောကအရန်ကိုထူးချွန်တဲ့သူတေသမာတမားတွေမို့လို့ပါ။ကင်မရာကကာလီယာနီးပညာနဲ့ဖန်တီးထားတဲ့လူလုံးမကောင်းဆိုးပါပဲခမည်းသမီးစီပြလိုက်တာပိုအဆင်ပြေမယ်လို့ပြောလိုက်တာကိုငါသမီးနဲ့မိတ်ဆက်ပေးရမှာလားမပေးဘူးကဆိုပြီးလိုက်ရိုက်တယ်။တစ်ဖက်မှာတော့အုပ်ဆောင်တို့မသိမျိုးကြောက်တုံးကိုအခန်းအောင်ပြီးသူတေသနာလုပ်နေတဲ့အကြောင်းကိုပန်းပန်းကိုပြပြနေပါတယ်။အဲ့ဒါကြောင့်ပန်းပန်းစာအုပ်ထုတ်ပြီးရှာကြည့်လိုက်တော့အကြောက်ကအသုံးပြုသူကိုစွမ်းအားတွေပေးနိုင်ပေမဲ့အဲ့ဒီအစားအသုံးပြုသူရဲ့စိတ်နှလုံးနဲ့ခန္ဓာကိုယ်ကိုပြန်ယူပါတယ်။ကိုစာဖြူဖြူပြပြတဲ့နာမည်ကြီးအကြောင်းကိုစဉ်းစားနေကဘယ်လိုလုံးမအခုရောက်မှလဲစဉ်းစားနေတော့အကောင်တွေလာတိုက်ခိုက်လို့ဝါတို့လည်းတိုက်ခိုက်ဖို့ထွက်လာကြတယ်။ကိုစာတဝက်စာလောင်ချင်းကိုဖွင့်လိုက်ပြီးညီကြီးတဲ့ကဘာကောင်မှမသိတဲ့အကောင်ကဝါတို့ဘက်ကိုအလေးဝင်နိုင်ဖို့သွားနေရကြောင်းညာနဲ့လှမ်းပစ်လိုက်တယ်။အကောင်ကထွက်လာတော့သူ့မှာလည်းအမှတ်သားတွေရှိနေပါတယ်။အပြင်းနဲ့အက်ဆစ်နဲ့တိုက်စားခြင်းမှုအစွမ်းကိုပေါင်းပြီးတိုက်လို့ကာလိုက်ပါတယ်။အနီးကတိုက်ခိုက်ရင်အက်ဆစ်နဲ့မှုလို့အယူတော်ချိန်မသွားနိုင်တာမို့အဝေးကပဲတိုက်ခိုက်ဖို့လုပ်လိုက်တယ်။ညီကြီးတဲ့ဝင်သွားကဝါတို့စီသွားနေလို့မြားနဲ့ပစ်လိုက်တယ်။အစားကျူးနဲ့ဝင်းညင်ကိုတေချာစားခဲ့ပေမဲ့ဘာမှဖြစ်မသွားလို့တိုင်ပတ်နေလို့မျက်စိပေါ်လာပါတယ်။မနာလိုချင်းဆိုတဲ့အပြစ်တော်လက်နက်ကိုကင်ထားပြီးဆွနာကကိုစာစလိုင်းတွေကိုတက်လို့မရတာကဒီကောင်တစ်ခုခုလှုပ်ထားလို့ပါ။စလိုင်းစားတာကိုခံရပေမဲ့ကိုစာအေးဆေးပဲပြန်ထွက်လာပြီးတော့မျက်စိကိုမြားနဲ့ပစ်ပေမဲ့ဘာမှမဖြစ်တဲ့အပြင်ကိုစာရဲ့ status တွေကလည်းလူသားတယောက်ထက်ကိုကြော်လွန်နေပါပြီ။မျက်စိကနေမြေကြီးကလူဖြစ်ပြီးတော့ကိုစာတိုက်ခိုက်မှုတွေကနေမြေကြီးမှာရှိတဲ့ဘသူကိုမစိုးအလုပ်ဖြစ်မှာမဟုတ်ကြောင်းဒါနဲ့ကရှင်းပြတယ်။တနက်နဲ့ပြစ်လို့ကာလိုက်နိုင်ပေမဲ့အတော်လေးခံလိုက်ရကတတ်မလားသိမလားလမ်းတစ်ခုကိုရွေးရတော့မယ့်အချိန်ကိုရောက်လာပါတယ်။အစားကျူငါ့ကိုစွမ်းအားတွေပေးလို့ပြောပြီးတော့အစွမ်းသစ်ကိုရသွားတယ်။တိုက်ခိုက်တော့မျက်နှာဖုံးကျစ်သွားကမင်းကဟိုနားမှလာမေးတော့တဝက်မှန်နဲ့ပြောကဝီစီကိုမှုတ်လိုက်ပြီးနဂါးကိုခေါ်လိုက်တယ်။ဘောဝါတို့ဘက်သွားနေလို့ကိုစာပြေးလိုက်သွားနေကမျက်စိကလည်းသွားမရအောင်လုပ်နေပါတယ်။ဘောဝါစီနဂါးကြီးရောက်လာကတိုက်ခိုက်တော့ကြောက်ပြီးမလုံနိုင်ဖြစ်နေတော့ကိုစာကဝင်ကယ်ပေးလိုက်တယ်။နောက်တစ်ချက်ထပ်တိုက်ခိုက်လို့ကနေဖိအားကြောင့်မျက်နှာဖုံးကွဲသွားကဝါလဲကိုစာမန်းသိသွားပါတယ်။ကိုစာမဟုတ်လားမင်းနေလို့မတွေးတာကြာပြီနော်လို့ပြောရင်ဒီပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီ။ကိုစားဓာတ်နဲ့ကုညီမပါပဲဓာတ်ရဲ့အကျန်းစားပုံစံကိုပြောင်းလိုက်ပြီးနှကားကိုတက်မြန်တိုက်ခိုက်လိုက်ပါတယ်။မောင်ကျန်းမဟုတ်လားဝါမင်းနေလို့မတွေးတာကြာပြီနော်လို့ပြန်ပြောလိုက်ပါတယ်။မောင်ကျန်းရဲ့မျက်လုံးတွေကိုမြင်သွားလို့ဝါအနှမ်းငယ်လန့်သွားကဝါကိုပြန်ဆုတ်ခိုင်းလိုက်ပြီးသူအချိန်ဆွဲထားမယ်လို့ပြောပါတယ်။တစ်ချိန်လုံးလိန်နေတယ်လို့ဖြစ်ခဲ့တာမို့တောင်းပန်လိုက်ပြီးအရာအလုံးအတွက်လည်းကျေးဇူးတင်ကြောင်းပြောကနှကားနဲ့တိုက်ခိုက်ဖို့ပြေးထွက်သွားပါတယ်။ဝါကလည်းမျက်ရည်စားရည်နဲ့ကြံခဲ့ပါတယ်။မြင့်မြတ်အစွမ်းနဲ့နှကားကိုအကျဉ်းချထားလိုက်ပြီးမျက်စိနဲ့တိုက်ခိုက်ပါတယ်ဒါပေမဲ့သူ့ရဲ့စွမ်းအားပူတာနေလို့စောနာကဒိုင်းရဲ့အချမ်းစားပုံစံကိုပြောင်းလိုက်လို့သူ့စတေးတဲ့တွေရောက်ကော်နာလာလို့တွေးနေတော့မျက်စိကအကြောင်းရင်း၃ချက်ကြောင့်ဆိုပြီးပြောပြတယ်မျက်စိကြောင့်လက်ပြတ်သွားပြီးတတ်ဖို့လုံနေတော့နောက်ကနေမောင်ကျန်းသားနဲ့ထိုးလိုက်ပါတယ်ရှေ့ကဟာကထင်အောင်ထင်မှမော်တာဖြစ်ကဘယ်ချိန်တွေကလဲလို့မျက်စိကမေးပါတယ်မင်းကိုမင်းနိုင်ပြီဆိုပြီးတော့စိတ်လွတ်နေပြီးနေလိုက်တဲ့အချိန်လေးလို့ပြောပါတယ်အကောက်ထဲဝင်အောင်လို့လဲတမင်လက်ကိုအဖြတ်ခံလိုက်တာပါမျက်စိကိုနောက်ဖော်ရှိုးမစီကိုရောက်သွားပါတယ်ဖော်ရှိုးမကဒီထက်ပိုပြီးအစာကျူစကေးကိုထိမ်းများတဲ့အထိရောက်မသွားအောင်မလုံးနိုင်တယ်လို့တောင်းပန်ပါတယ်ဆိုပြီးလာပြောပါတယ်အခုလေအစင်းမြင့်နဂါကိုစားမယ်ဆိုရင်ကိုဆုံးချုံသွားလိမ့်မယ်လို့တတိပေးလာပါတယ်ကိုစာအောက်ထဲပြုတ်ကျသွားလို့ဓာနက်ကရောက်လာပြီးပြန်ဆွဲတင်ပေးလိုက်ပါတယ်နေရာတစ်ခုလုံးပျက်စီးနေပြီးတတိပေးတာကျေးဇူးတင်ကြောင်းနဲ့နဂါကိုတေချာပေါက်တီးမှလို့ပြောကပြန်ရောက်လာပါတယ်နဂါကလူသားတွေရဲ့အလွန်မှာဖြစ်တဲ့နေမြေကြီးမှာပါဒါပေမဲ့ကိုစာပဲအနိုင်ရသွားကအစာကျူစကေးကကိုစာကိုစပြီးဝါမျိုးနေပါပြီ
သူသာထိန်းချုပ်မရဖြစ်သွားရင်ငကားတဲ့ပူဆိုးတဲ့ကောင်ဖြစ်လာမှာမို့ status တွေအကုန်ပေးကဒါနဲ့ရဲ့လေးခုမြောက်ပုံစံကိုပြောင်းလိုက်ပြီးသူတောင်းချမ်းရင်ပျက်စီးမှုတွေကိုနည်းအောင်လုပ်လိုက်တယ်ဖြူဖြူလည်းရောက်လာပြီးကိုစာကသူ့ကိုတိုင်းလို့သူကတတ်ဖို့လုပ်လိုက်ပါတယ်ဝဝကလက်ကယ်လိုက်လို့လွတ်သွားကအခုလိုဘာလို့လုပ်ရတာလဲလို့မေးပါတယ်ကိုစာသူ့ရဲ့ပုံစံကိုမမြင်စေချင်ဘူးလို့ပြောနေတော့ဝဝမျက်ရည်တွေကျလာပြီးဒီလောက်ကိစ္စလေးနဲ့မုံသွားစရာလားဘာစွမ်းအားမျိုးပဲရှိရှိကိုစာကကိုစာပါပဲဒါကြောင့်သေဖို့မစင်စားဖို့ပြောပါတယ်ထူးဆန်းစွာနဲ့ကိုစာရဲ့ထိမ်းမြဖြစ်နေတဲ့အစာကျုကလည်းငြိမ်သွားပါပြီဝဝကလည်းမြို့ကိုပြန်ဖို့ခေါ်လိုက်ပါတယ်ကိုစာကဝဝသူ့ကိုမုံသွားမှာကိုကြောက်နေခဲ့မိတာပါဒါပေမဲ့ဝဝကတော့ဘာမှမဖြစ်ပါဘူးသူကဝဝကိုကဲတင်ညင်တယ်လို့အမြင်ပြောနေခဲ့ပေမဲ့သူပဲအဲ့ဒီနေ့ကလို့ဝဝစီကနေအကဲခံလိုက်ရပြန်ပါတယ်ကိုစာမေးလဲသွားပြီးနိုးလာတော့မြို့ကိုပြန်အောင်နေပါပြီပြပြလို့ရောက်လာပြီးဒါနက်ကိုလာပေးတာဖြစ်ကကာလီယာရဲ့အတွင်းပိုင်းထဲထိသွားပြီးပြင်လာခဲ့တာဖြစ်ပါတယ်ဘာလို့အန်နီယာတီရောက်သွားတာလဲမေးတော့မကောင်းဆိုးရတွေယူသွားတာဖြစ်နိုင်ကြောင်းနဲ့ဘာလို့ဆိုဖြူဖြူကပြင်လာဖို့မေးသွားတာလို့ပြောပြပါတယ်အဲ့ဒါကြောင့်ကိုစာကစိတ်ဆိုးတဲ့အတန်နဲ့ပြောတော့သူကမျက်စိမ်းကိုအသုံးချခံကောင်းနဲ့တိုက်ခိုက်နေရတာကြောင့်ပါလက်နက်ကမျက်စိမ်းကိုစိတ်ထိတ်ချုံလာတာဖြစ်ပြီးလူကရုပ်သေးရုပ်တဖြစ်ကတကယ်ပင်မကိုကတော့လက်နက်ကိုယ်တိုင်ပဲဖြစ်ပါတယ်စိတ်ကိုထိန်ချုံနိုင်တာကြောင့်ပြဿနာဖြစ်တာမျိုးဖြက်စီးလို့လည်းမရတာနဲ့ဂါလီယာရဲ့နေဆက်အစွန်ဒီဖြူဖြူကလွတ်ပစ်ခဲ့ပါတယ်ဝဝရဲ့တည်ဆုံမှုနဲ့မကောင်းဆိုးဝါးကိုဖန်တီးမဲ့ဆိုတဲ့ဆန်သက်ချက်ကလည်းပြတ်သွားပြီလို့ပြောတော့ဝဝအနာကိုနောက်ထပ်မသွားတော့ဘူးဆိုတဲ့ဂရီကိုတောင်းပါတယ်ပြပြကလည်းဂရီပေးလိုက်ပြီးအစတွေကအဲ့အရာတွေအားလုံးကတနက်ရဲ့အစီအစဉ်တွေကြီးပါပဲနဂါကပြီဆိုတော့တိုင်းပြည်ကလည်းအဆင့်တစ်ကိုဝေရောက်နေပြီးအဲ့အတွက်ကိုစာရဲ့အကူအညီလိုတယ်လို့ပြောပါတယ်ဒီလိုနဲ့စကားတွေပြောပြီးတဲ့နောက်ဝဝနှမြကြားရုံနဲ့အစာကျူစကေးကဟင်းထွက်လာလို့ဝဝမလာခင်ထွက်သွားလိုက်ကြတယ်ဝဝရောက်လာတော့ကိုစာရဲ့စာအုပ်သာတွေးလိုက်ရကအခုမတွေးနိုင်သေးပေမဲ့တနေ့တော့တေချာပါဝဝရှိကိုပြန်လာခဲ့မယ်လို့ရေးထားခဲ့ပါတယ်ဝဝငယ်ကကိုစာနဲ့ဆုံပြီးစကားတွေပြောဖြစ်ခဲ့ကကိုစာကြောင့်ပဲတတိရရှိလာပြီးကိုယုံကြည်မှုတွေလည်းရှိလာခဲ့ပါတယ်အခုတော့နောက်ခါမတွေ့ခင်ပိုးတမလာပါမယ်စောင့်ကြည့်နေပါလို့ပြောနေပါတယ်တစ်ဖက်မှာလည်းအုပ်ဆောင်ပေါက်စားကိုတပ်ပေးလို့ကိုစာကိုကျေးဇူးတင်ကကြီးနေပါတယ်ကိုစာလည်းလက်ကိုပြန်ကောင်းအောင်လုပ်လိုက်ပြီးဖြူဖြူတို့နဲ့လမ်းခွဲလိုက်ပါတယ်ဝဝတို့ကလည်းတိုင်းပြည်ကိုပြန်လာပါတယ်ဒါနဲ့ကလည်းဒိန်တစ်ခုလုပ်ပေးဖို့ပူဇာနေလို့ပတ်စံမရှိတာနဲ့အမဲလိုက်နေရပါတယ်